အားလုံးမင်္ဂလာပါကျွန်တော်တို့ Hapro G Podcast ကနေထပ်မံကြိုဆိုလိုက်ပါတယ်ပေါ့နော်ပြီးခဲ့တဲ့အပိုင်းက Dose တော့မပေါ့ဒါပေမဲ့တော့အဲ့လိုမျိုးကျွန်တော်တို့ record လုပ်နေချိန်မှာဒုတိယပိုင်းလောက်ကြာလို့ရှိရင်အမိဝင်လာခဲ့မယ်ဆိုပြီးသူပေါ်မလာဘူးပေါ့နော်အဲ့တော့ Dose မပါပဲနဲ့ကျွန်တော်တို့ဒီစကားပြောလို့ကောင်းနေတော့ချက်ချင်းလေးတန်းစားလိုက်ရေပေါ့နော်အဲ့အတွက်ကြောင့်စိတ်မကောင်းပါဘူးတကယ်ချင်းလို့စကားပြောနေတာကပြောမယ်ဆိုရင်ဟို DOS လည်းမလို့မောင်းလည်းမလို့ပေါ့နော်ဟိုဟုတ်ပါတယ်ဟုတ်ပပေါါ်တလယို့်နဲ့အမနဲ့ပြီးနေပြီပေါ့ဒီတိုင်းမိတ်ဆက်ပေးလို့တော့ပဲပေါ့နော်ကျွန်တော်ဘွားကြီးအဲ့လိုမျိုးဟိုဘာမှလည်းမေးစရာလည်းမလိုဘူးအဲ့လိုဘာမှလည်းဝင်ထောက်စရာမလိုဘူးသူတို့နှစ်ယောက်ထဲနဲ့အဆင်ပြေသွားတယ်ပေါ့နော်အဲ့တော့အနည်းဆုံးတော့နှုတ်ဆက်လိုက်ပါဦးလို့နားထောင်နေတဲ့လူတွေကျွန်တော်အားလုံးပဲဟုမတ်ိကင်္ဲ့ဂလာသပူါမနှုတ်အောင်ဖြစ်ပေါ့ငါရေနှုတ်ဆက်မယ်လေခဏလေးလေမဟုတ်သေးဘူးနော်နှုတ်ဆက်တာတော့လူနှုတ်ဆက်နေတာတိတ်တော့ကိစ္စမဟုတ်သေးဘူးအားလုံးပဲမိင်္ဂလာပါမနှုတ်အောင်ဖြစ်ပါတယ်ဒီနေ့လေဒီ Radio Melody ရဲ့ podcast မှာဒီအရင်ကဖြစ်ခဲ့တယ်ပေါ့နော်အလွဲလေးတွေပြောဖို့အတွက်ထပ်ပြီးတော့ရောက်ရှိလာတာဖြစ်ပါတယ်ကဲကွာနုရောသူပြောတဲ့အတိုင်းပါပဲကျွန်တော်ကကဲ AMD အားလုံးပဲဖြစ်ပါတယ်ဟိုတကယ်တော့ဗျာတကယ်တော့အဲ့လိုမျိုးပြီးခဲ့တဲ့အပိုင်းဆိုလို့ရှိရင်တော်တော်လေးဆုံဆုံလင်လင်ပြောပါရပေါ့နော်ဘာလို့မတပိတ်ကလာအစောပိုင်းမှာဆိုဘာလို့လုတ်တယ်လို့တပိတ်ကလာနှောင်းပိုင်းနေမှာဘာလို့လုတ်တယ်ဆိုရယ်မေးခွန်းနေတော့မေးစရာမလိုပဲနေဦးအဲ့လိုမျိုးကိုနီကိုဟန်နေပြောပါတကယ်ကျွန်တော်အနေနဲ့ဆိုတော်တော်လေးအားရရပေါ့နော်လုံးမရှုပ်တော့လုံးမလားအမှန်ပါဒပါဲကအများကြီးပြောစရာမလိုတော့ဘူးမလားဟုတ်တဟယ်ုတ်မတလယ်าဟรုတ်တယ်ဟုတ်တယ်အဲဒီဘက်မှာလည်းဟိုပြောစရာရှိရုံးပဲလို့ထင်ပါတယ်ဆိုတော့ဒါအဲ့လိုမျိုးဒီတစ်နှစ်ကျော်လောက်ရောက်ပြီးတော့ဒီတော်လိုင်းရဒီ2021ပြီးတော့2022လောက်ရောက်ပြီပေါ့နော်ကျွန်တော်ပြောနေတိုင်းလိုင်းနဲ့ဆိုရင်2022နောက်ပိုင်းဟာဆက်ပြောမယ်ပေါ့နော်ကျွန်တော်ပြောမှာတော့မဟုတ်ပါဘူးကျွန်တော်နားထောင်နေအောင်ပါပဲဆိုတော့ကျွန်တော်နဲ့ဒီကြီးစုနေတဲ့လူတွေတနေရာထဲမှာပဲတူတူရှိနေရပါအရင်ဆုံးကွာနူမစနေဘူးမနူကအဲ့လိုနည်းနည်းလေးစပြောကြည့်ပါနော်မနူကပြီးခဲ့တစ်ခေါက်လည်းအရင်မပြောဘူးပေါ့နော်အဲ့တော့နည်းနည်းလေးပြောကြည့်ပါဦးဆိုတော့အရင်ပိုင်းတုန်းကပြောခဲ့ရဆိုရင်ဒီတပိတ်ကာလအလွဲတွေရပြီးတော့အဲတပိတ်ပြီးတော့ဒီ UG စလုပ်တာရဲအဲပြောရမယ်ဆိုဟိုနောက်ဆုံးဆိုရင်ဝန်ထဲဆရာနဲ့အဆုံးသက်သွားရပေါ့နော်အဲကလေးလေးတယောက်ဆုံးသွားတယ်ပြီးတော့ကိုအနွေရဲ့တငယ်ချင်းအမောင်းနဲ့လည်းအရန်ခင်တယ်ပေါ့အဲသူလည်းဒီစစ်ခွေးတွေမတရားလုပ်တာနဲ့ဆုံးသွားရပေါ့ကွာဒီလားအဲအဲ့ဒီမှာမပြောဘဲနဲ့ကြံခဲ့ရတစ်ခုရှိတယ်တပိတ်ကာလတုန်းကဟိုအမရဲ့အလွဲပေါ့ဒါကကိုအနွေနဲ့မတွေ့ခင်ပေါ့နော်ဆိုတော့ဟုတ်ရင်တပိတ်ကလာအစရရင်ကဟို online ကျင်းလိုက်ကြီးလမ်းလျှောက်ပြီးတော့ဆန္ဒပြတာရှိရလေမှတ်မိကြလားမသိအစောပိုင်းကာလာတွေတော့အစောပိုင်းလုံးဝအစောပိုင်းကလာပေါ့အဲ့ဒီအချိန်တုန်းကဆိုဘာဖြစ်လဲဆိုတော့ဟိုအမလူကောင်တအားသေးရအရက်ကငါးပေမပြည့်ဘူးကွာဟိုတော်တော်များများအမအောင်မြင်ခလေးလိုပဲထင်တာလုံးဝခလေးလိုပဲထင်တာခလေးကဒီဆန္ဒလာပြရပေါ့သိရမလားတောင်းလို့ဆိုတော့အဲ့ဒီအချိန်မှာအဲ့တနေ့ကဟိုစေကြောင်းသားတွေအများကြီးတနေ့ရက်မှာပြိမိတယ်ပေါ့ကွယ်နှစ်ရအက်မနေတလို့ားကသုံးရက်နေလားမသိဘူးဟမ်3လပိုင်းနှစ်ရက်နေလား3ရက်နေလားမသိဘူးအေမှတ်သမုံိးတလော့ပိုင်းသုံးရက်သုံးရက်နေ့ဖြစ်မှထင်တယ်လူတွေအအမမားကြီးငခါံဦခးံရနေပေါ့ကွာဆိုအဲ့ဒီမှာအဲ့ဒီစေကြောင်းသားတွေရှိတဲ့တပိတ်ကိုအင်အားသွားဖြစ်မယ်ဆိုတော့အမားကရောက်သွားရောက်သွားတော့ဒီစစ်ခွေးတွေကတစ်ဖက်အမားတို့ကတစ်ဖက်ရှိနေရပေါ့ဒီဟိုကနေယူဘုံနေနဲ့လည်းပြစ်တယ်ပေါ့ကွာပြစ်တယ်ဆိုတော့အဲ့ဒီအချိန်မှာဟိုစေကြောင်းသားတွေကိုကယ်ထုတ်ဖို့ဆိုပြီးတော့အမားတို့ဘက်ကပြည်သူတွေကစစ်ခွေးတွေဘက်ကိုသူတို့ကချစ်တော့ချစ်သွားနေဂိုင်းတစည်းကကပေးပြီးတော့နောက်ကနေပြည်သူတွေကလမ်းလျှောက်တော့ချစ်တော့စစ်ခွေးတွေကနောက်ဆုတ်ဆုတ်ပြီးတော့ပြေးသွားပြီးတော့ဒီဘယ်လိုပြောမလဲစေကြောင်းသားတွေပုံနေတဲ့နေရာမှာစစ်ခွေးတွေမရှိတော့ဘူးကွာဒီလားအဲ့တော့သူတို့ကတိုက်တွေအဲ့လိုတိုက်ကြိုတိုက်ကြရတဲ့နေရာပြန်ထွက်လာအောင်ရောက်တဲ့အချိန်မှာပြန်ထွက်လာပြီးတဲ့အချိန်မှာဒီဟိုစစ်ခွေးတွေကထုံးစံအတိုင်းပေါ့ကွာဟိုညှဲ့ရုံဘုံနေနဲ့ပြစ်တယ်အတန်ဘုံနေနဲ့ပြစ်တယ်ပြန်လုပ်ပေါ့အဲ့ဒီမှာအကုန်လုံးကပြေးကြတော့ဒီလားဟိုဘယ်လိုလဲဆိုတော့ဒီအရင်ကပြောနေကြစကားတစ်ခုရှိရလေဟိုဆုတ်ဆုတ်ပြီးတော့ပြေးဆုတ်ဆုတ်ပြီးတော့ပြေးဆိုတာလေမှတ်မိလားအဲ့တော့ဟိုတချို့တွေကလည်းကွာအเจ้าလုံးတော့ဆုတ်ဆုတ်ပြီးတော့မပြေးဘူးဒီလားဆိုတော့လုံးဝအနောက်ကိုလှည့်ပြီးတော့ဝရုံးသုံးကားပြေးတာအဲ့ဒီအချိန်မှာအမကလည်းဒီပြောထားတဲ့အတိုင်းဆုတ်ဆုတ်ပြီးတော့ပြေးဆိုတော့ဘယ်လိုပြောမလဲဒီလုံးဝနောက်လည်းမပြေးပဲနဲ့ဖြည်းဖြည်းချင်းနောက်ဆုတ်သွားတာအဲ့တော့ကွာအမဘေးနာအကိုကြီးတယောက်ကတည်လားသူကအရက်အမြင့်ပဲအမကိုခလေးလေးထည့်ပြီးတော့လေဟိုလေဘင်းကနေဆွဲပြီးတော့ခါဂုတ်ကနေဆွဲပြီးတော့ထွက်ပြေးရောတည်လားဂုတ်ကနေဆွဲပြီးတော့ထွက်ပြေးရောငါကရက်ခန့်ရက်ခန့်ပါသွားတည်လားအရက်ကလည်းမမီဘူးစဉ်းစားကြည့်ဟိုသူ့ရက်ကြီးနဲ့ငါရက်ကြီးနဲ့အလွတ်ကြီးကွာတည်လားအဲ့အကိုညီမကမစွဲနဲ့ညီမရှေ့မှာညီမလူတွေကြံခဲ့တယ်။អော်ပြောတယ်ငါ့ကိုမရောက်တော့ပြေးွားဟိုးမီးပွားရနေပြီးတော့ဟိုးနောက်ဘက်ထိရောက်သွားတယ်လား။အဲ့တော့မှလွတ်ပေးတယ်ငါ့မှာလေအသက်ရှူလေးကျက်ပြီးတော့တည်လား။အဲ့အဲ့ sorry sorry ညီမရယ်စိတ်ပူပြီးတော့ဆွဲလာတယ်ခလေးလေးဆိုတော့ငါ့လူတွေကိုမနှဲပြန်ရှာရတယ်တည်လားအဲ့တော့ ဒါတော့မနူပါရဲ့ signature ပေါ့နော်
လည်းမလူအာမဆိုလို့ရှိရင်သူရဲ့ပင်ကိုရက်ရှိတယ်လို့ကွာနုမဆိုလည်းသူရဲ့ signature ဖြစ်တဲ့ရေမချိုးတယ်ဆိုရဲတရုပ်တစ်ခုရှိရပေါ့နော်ဒါကတော့စကားချက်ပေါ့ဆိုတော့ဒါကတော့အရင်တော့အကြောင်းပြန်ပြောတာပေါ့နော်အဲ့ဒီမှာဟိုအရင်ပိုင်းကနေပြီးတော့အမအပြန်ဆက်ကမယ်ဆိုရင်ဒီကိစ္စရဲ့ဖြစ်ပြီးသွားတော့ကိုအနုနဲ့အမနဲ့ကနှစ်ယောက်ပေါ့နော်ဒီကိုအနုကဝကျင်းထွက်ရွှေ့ဖို့ဖြစ်လာတယ်သူမြောက်ကလာတနေရာမှာဝကျင်းလုပ်တယ်ပေါ့ယောက်ျားလေးတယောက်တည်းရှိရင်မကောင်းဆိုပြီးတော့ဟိုအမကပါကိုအနုနဲ့လိုက်နေပြီးရပေါ့လေအမရဲ့အမရဲ့ပေါ့တိတိနဲ့ជីជីရဲ့ကိုအနုရဲ့၃ယောက်တနေရာသွားနေပြီးရခန်းအခန်းတိတိလေးကွာအခန်းတိတိလေးနှစ်ခန်းပေါ့နောက်ကနော်အဲ့ဒီအချိန်မှာပြောမယ်ဆိုရင်အဲ့ဒီမှတ်ရရကိုအနုစီမှာပူများပါကိုအနုတစ်ချက်လောက်ထပ်ပြီးတော့ပြောလိုက်ဝချင်းစီစဉ်ပေးတာလဲခုနကပထမအပိုင်းမှာပြောသွားတယ်တဲ့မှာကြောင်ကြောင်နဲ့မှငါ့ကိုလာခေါ်တဲ့အမပေါ့ကွာအမ PG ပေါ့သူနဲ့ချိန်မိပြီးတော့ तू ကအခုချိန်တီးကိုအဲ့လိုဝချင်းစီစဉ်ပေးတာအိမ်စာပေးတာပါညာပေါ့နော်ဒါတွေက तू စီစဉ်ပေးတာပေါ့နော်အဲ့ဒီကာလောင်းကဆိုရင်အဲ့ဒီစားဖို့တောက်ဖို့ပါညာတွေကအစပေါ့နော် तू ကစီစဉ်ပေးတာဆိုတော့ငါ့ကိုကလာမှာ तू ငွေချင်းရဲ့နေရာရှိတယ်ပေါ့အဲ့ဒီကိုရွှေ့မလားပေါ့ရွှေ့မလားဆိုရတယ်လေးလို့ရွှေ့မယ်ဆိုတော့အမငါတို့ရွှေ့လာတဲ့3ယောက်ပေါ့ငါရဲ့အကာရဲ့အကာမင်းရဲ့ဟိုလာပြည်ရဲ့ပေါ့3ယောက်ပေါ့အာမြောက်ကလာကိုရောက်တယ်မြောက်ကလာကိုရောက်တဲ့အချိန်မှာဘယ်လိုဖြစ်လဲဆိုတော့အာကာကအဲ့ချိန်မှာသူကဒီမှာမနေရဲတော့မြို့ပြမှာမနေရဲတော့အာကာနဲ့ဖူလာပြည်ကသူတို့ကကြောက်နေပြီကွာကြောက်တယ်ဆိုတာထက်ဟိုဘယ်လိုပြောမလဲအပြင်တွာလာဖို့မလွယ်တော့ဘူးပေါ့ကွာရှင်းပြောရင်ကွာဘယ်လိုပြောမလဲလူငယ်လေးဖြစ်လေလူငယ်ဖြစ်တာလဲပါတယ်ပြီးတော့အိမ်ကိုဝင်စီတာဖမ်းတာပါဟိုကွာရှင်းပြောရင်နာမည်ပေါက်သွားပြီပေါ့နာမည်ပေါက်သွားတဲ့အတွက်သူတို့ဟိုဒီမှာမြို့မှာမြို့ပြမှာမနေရဲတော့ပေါ့သွားမယ်ပေါ့အာငါ့ကိုတိုင်မင်တော့ငါမသွားခြင်းဘူးငါဘယ်ရှင်းပြောရင်ကွာငါဒီပြန်ကိုထဲကငါထွက်ချင်နေကောင်မဟုတ်ဘူးကွာဘယ်အချိန်နေရောက်ရောက်ကွာဒါကလည်းမောင်လေးကိုပြောဘူးတယ်မလားပဲချင်းကြီးရောက်ရောက်နောက်ဆုံးချိန်ထိဒီမှာပဲရှိနေမှာပေါ့မြို့ပြမှာပဲရှိနေပေါ့အဲထားပါတော့အဲ့ဒါနေအဲ့နှစ်ယောက်ကနေပြီးတော့လမ်းကြောင်းလေးပါချိတ်ပြီးတော့နောက်တစ်ရက်မှာပေါ့နောက်တစ်ရက်မှာသူတို့ချက်ချင်းအောက်အဲ့ရက်မှာပဲရှိတာပထမရောက်ရောက်ချင်းရှိလာတဲ့ရက်မှာပဲသူတို့ရှိတယ်အဲချက်ချင်းအဲ့တော့တဲကိုတိုးကြတယ်ပေါ့တိုးကြတော့ငါးတယောက်တည်းကြံခဲ့တယ်တယောက်တည်းကြံခဲ့တော့အဲ့မှာကြည်ကြည်လေးနဲ့တေးသေးရတို့ကဟိုဘက်ခံကားဒီဘက်ခံပေါ့နော်အဲ့လိုနေကြရပေါ့နေကြတော့ဟိုကာလာအိုက်ဂျာကာလာမှာပြောစရာဆိုလို့အမှတ်ရစရာဆိုလို့ဆိုတော့အဲ့ဒီအိမ်မာကအမှတ်တရကဟိုဘယ်လိုပြောမလဲဟိုနေခဲ့ရလဲကြာတယ်ပေါ့နော်ဒါပေမဲ့ဒီအကြောင်းအရာနေတိုင်းရဒီပုံစံတိုင်းသွားနေရကွာတလားမနဲ့နိုးတယ်နေ့လည်စာစားမယ်ညနေစာစားမယ်ကိုကတော့ဆိုစားရရေးမယ်ပြီးအမတို့ဒီအကြောင်းနေစကားနည်းနည်းပပပြောမယ်ပေါ့အမသူတို့ကြာကြာဖြစ်သွားတာရှိတယ်။အဲ့အိမ်မှာနေတော့ဟိုကိုဗစ်သက်ဝေးဖြစ်သွားတယ်နော်ကွာနော်။ဟိုသူတို့အများကြီးတည်ရတယ်။ဟုတ်တယ်ဟုတ်တယ်။အဲ့တော့ပေါ့ဒါကတော့ဟိုကိုကုတ်ကိုကြာညာတော့မဟုတ်တစ်ဖြစ်ပြောပြရမယ်ဆိုအဲ့တော့ဟိုကိုဗစ်သက်ဝေးဖြစ်တော့ဘယ်သူမှအိမ်ပြန်မထွက်ရကြဘူးကွာ။ဒီခက်ပြတ်ထဲလဲရောက်နေတော့ဒီယောဂဆိုကွန်ထရိုးလုပ်ပေးမဲ့သူမရှိတော့ယောဂရတော်တော်ပြန့်နေတဲ့အချိန်ကွာ။အဲ့အချိန်မှာအမဒီတဖူးဆလုပ်တယ်ပေါ့။အဲဒီဝယ်ပေးမဲ့ဆိုပြီးတော့ဒီအိမ်ပြန်မထွက်ရတဲ့သူတွေအတွက်ဆေးတွေဒီအာဘယ်လိုရမလဲဈေးတွေပါလိုက်ဝယ်ပြီးတာကွာပြင်သူတို့အိမ်ညာရောက်လိုက်ပို့တယ်ပေါ့အဲ့လိုတွေပါလို့တော့အဲ့တုန်းကဆိုအမအိမ်မကပ်ဘူးမနက်7နာရီလောက်ဆိုအပြင်ထွက်သွားညဆိုအဲ့လိုမျိုး7နာရီလောက်မှပြင်ရောက်တယ်ကွာတနေ့လုံးအဲ့လိုမျိုးလိုက်ပို့ပြီးတာအခုတော့ကောင်းမလို့တယ်ပေါ့ပြောရမယ်ဆိုရင်အဲ့တော့ဟိုကိုကတော့ချို့ကောင်တာတစ်ချက်ရှိရသလားဟိုဘယ်လိုရမလဲသူကတခါကျရင်တအားအကိုကြီးပြီးတာကွာစိတ်ပူခဲ့ရသလားလူတွေကိုအဲ့တော့ဆိုသူအမကိုရမ်းစိတ်ပူတာနေရတဲ့အကောင့်တသေးလေးနဲ့အကောင့်တသေးလေးနဲ့လျှောက်သွားနေရပေါ့ကွာတိလားဘလိုမျိုးတွေငါမြောက်ကလမှာအိမ်မှာငါမမရရတကူကခေါင်းထဲမှာအိမ်မှာမွေးနေရှိတာငါမွေးနေကွာတင်မှာဇူလိုင်23ရက်နေ့ကငါမွေးနေလေငါကရွှေ့လာတာကဇွန်20ဇွန်22မှာရွှေ့လာတာမြောက်ကလကိုဇွန်22မှာရောက်တယ်လေဟိုမှာငါတို့ဟိုဝင်စီတာက20ဆိုတော့19ရက်နေ့19ရက်နေ့ည20ရက်နေ့မနက်ဟုတ်တယ်ဟုတ်တယ်အိုက်ဟိုရောက်တာကမြောက်ကလာရောက်တာက22ရက်နေ့ပေါ့ဇွန်လ22ရက်နေ့နောက်လဇွန်လ23ဒီငါမွေးနေလေအမအဲတီတီလေးရဲ့အဲမနုရရဲ့အချီချီရဲ့နောက်ထပ်တယောက်ရှိသေးတယ်ဘသူလဲအဲ့တယောက်နာမည်တော့ထည့်ပြီးပြောတော့မဟုတ်ဘူးတယောက်ရှိသေးတယ်ကောင်းလေကောင်းလေတယောက်ပဲအဲ့လိုမျိုးကောင်းလေမရှိလို့ဆိုတော့ခဏလာနေခိုင်းတာကွာဟုတ်တယ်ဟုတ်တယ်ဟောငါမွေးနေကွာ surprise တိုက်တာကွာတည်မှာအဲအဲ့ဒါတော့မမရရတခါမှအဲ့လိုတော့ surprise ဆိုလို့အဲ့လိုမျိုးဟိုကတော့အမ်ဘ
ဘယ်လိုပြောမလဲအာနာမသိခင်၄၅နှစ်နှစ်လောက်ပဲကွာကွာတော့ကွာအမရဲ့အမအမကြီးကြီးရဲ့ကွာတော့ surprise လုပ်ပေးမယ်ဆိုပြီးတော့ဘာလို့ဆိုတော့ကိတ်မုတ်ပါတယ်နော်ကွာတော့အဲ့တုန်းကဟုတ်တယ်ကိတ်မုတ်ကိတ်မုတ်ကိတ်မုတ်ပါတယ်တော့အဲ့ပြီးတော့အခန့်မီးတွေအကုန်ပိတ်လိုက်ရောတိလားဟုတ်တယ်ဟုတ်တယ်မီးပိတ်အမနင်းကတော့ွမာရောက်လေနင်းတော့၃ယောအက်ခန်းတိုင်းကိုပိတ်စရာမီးကဟိုမင်းခလုတ်တစ်ခုရှိရကွာအဲ့မင်းခလုတ်ကိုတတော့ပိတ်လိုက်မရီေားကလည်းသလုံးပဲရှိတာဟုတ်တခါမှမီးတွေလုံးပဲရှိတာခလုတ်ကတစ်ခုပဲရှိမှာပေါ့နင်းကလာသားတယ်မဟုတ်ဘူးလေအခန်းတိုင်းကိုတခါလဲပိတ်လို့ရတယ်မင်းခလုတ်ကြီးရှိရလေအော်အာအေမအပေါ်မအိပေမါ်ိအပေါ်အဲ့ဒီကနေမီးတော့ပိတ်လိုက်ရောအဲ့တော့ကိုကတော့ငါတို့ပြန်ပြောရတယ်လားဗါလဲမီးပြတ်သွားတာထင်လို့ဆိုလားမသိအဲ့လေနင်းမီးပြတ်သွားတယ်လားဗါလဲမသိဘူးလေပြီးတော့နင်းတို့ဝင်ချတာလေ Happy birthday to you ဗါညာလာငါဆောက်ခွက်တွေထားရည်တော့မလို့အဲ့ရတခါမှလည်း surprise လုပ်မထင်ဘူးကြာသွားကတယ်ဂီတာပေးခံရတာလေအဲ့ဒီမှာအဲ့ဒီမြောက်ကလမှာကအမ်ဟောဟိဟိုကမင်းတိလိုက်မထင်ねဟို short လို့မသေးတာလေပထမတစ်ခါ short လို့မသေးတာအဲ့ကောင်ပါလေတလန်ကွာငမိုးငမိုးအေးအေးအေးငမိုးငမိုးဆိုတာလေအေးရတချောမှာမြောက်ကလအေးရတချောမှာနာမည်ကြီးရဲ့ဟမ်ဒါမှမမိငါမှမမိပြီအမေစပောင်းတော့ဆိုတာအဲ့ဒါလေတရတရအဲ့ပထမဖြစ်ပြီးတော့ဒုတိယတရမှာဒုတိယပထမဖြစ်ပြီးတော့ပထမဖြစ်တဲ့ဥစ္စာကငါမသိလိုက်ဘူးကွာငါတို့မရောက်ခင်ရလားမသိဘူး။ငါရောက်တဲ့အချိန်မှာဒုတိယပြင်ထပ်ဖြစ်တာ။ထပ်ဖြစ်တာဘယ်လိုဖြစ်လဲဆိုတော့အဲငါတို့ထုတ်ပတ်လမ်းလောက်ပါပဲတိတ်မကွာပေါ့။ထုတ်ပတ်တလမ်းနှစ်လမ်းနှစ်လမ်းလောက်လားမသိဘူး။အဲ့မှာကွာလာပြစ်တာကွာ။အဲ့မှာလာပြစ်တာဒီကောင်ကပြစ်တာဟိုကောင်ကလည်းပြစ်တဲ့ UG ကလည်းဘယ်လိုပြစ်လဲမသိဘူး။တိတ်ပြစ်တာ ਉਹ တဲ့မသိဘူးတဲ့အယောင်ဘူး။တိတ်ပြစ်တာ ਉਹ မသိဘူးလေလား။ကြည့်အောင်လစ်ထင်တယ်နော်။ကြည့်အောင်လစ်ထင်တယ်။အဲ့ကွာအဲ့မှာအဲ့ဒီကိစ္စဖြစ်သွားတော့အဲ့ဒီမှာနည်းနည်းငါနေရထိုင်ရခတ်သွားတယ်ကွာတုံးဝင်ဟိုဘာတခုကောင်းနေတယ်ဆိုတော့ငါတို့နေတဲ့ဥစ္စာကရှစ်တဲ့ကကြက်ဖို့အာပီရှစ်တဲ့ငါတို့နေတဲ့ရှစ်တဲ့ရဲ့အိမ်ကကြက်ဖို့ပြီးတော့မှပုံမူရင်အဲ့တော့အဲ့ငါတို့နေတဲ့လမ်းမှာအဲ့ဒီအဲ့ဒီလမ်းကိုအဲစင်းမစစ်ဘူးတခါမှဟုတ်အဲ့တော့ကတလာကောင်းတယ်အဲ့လိုမျိုးဒီအဲ့ဒီအဲ့ရက်ကွက်တချောအဲ့အဲ့နံမောင်အဲ့နံဝင်းချင်းရှိရက်ကွက်သုံးလို့ပါလို့ပေါ်လို့ရိုက်ပါလေအဲ့တမျိုးနယ်လုံးနှိပါပါပဲအေဂျင်စစ်ပါညာဒါပေမဲ့ကျွန်တော်ကံကောင်းတာကျွန်တော်ဖုန်းဝင်ကြောင်းမှာဆို EC ပဲဖုန်းကြောင်းမှာအကုန်ပြီးရည်လေငောင်းကစားသေးနေသေးငင်းစေးလေးကစားငင်းကွမ်းတို့သူအဲ့လိုသာပြောရသည်လားအဲ့လိုအဲ့လိုစားသေးနေသေးငင်းပြီးရတာပြောသူများအိမ်ရဝရဏမှာထွက်အိတ်လိုက်ရတဲ့နေ့နေ့ရလဲရှိသေးရဲ့လားမယုံနဲ့အကောင်ပြောတာဩဒီအဲ့ပြီးမှလာမယ်အဲ့ပြီးမှလာမယ်အဲ့ပြီးမှလာပါတော့ဘွာတို့ဒီအခုမြောက်ကလေးရောင်းနေရှိမှကျွန်တော်လည်းအမှဝင်ပြောလို့ရပြီပေါ့နော်အပိုင်းတစ်ကမပြောခဲ့ရသမျှပေါ့မပြောနဲ့ငေါင်းနှစ်ယောက်ပဲဆက်ပြောမယ်အဲ့ဆက်ပြောပါဦးကွာအဲ့လိုဟောအဲ့လိုရှိနေအဲ့ပေါ့အဲ့ပေါ့မြောက်ကလေးအဲ့တော့ကမနုဝါတို့ထွက်သွားတော့မှမြောက်မနုဝါနဲ့ကျွန်တော်စတိရပါတော့ကျွန်တော်ကမြောက်ကလေးမှာနေရတော်တော်ကြာကြာနေရပေါ့နော်ဘုံကြောင်မှာနေပြီးတော့အဲ့လိုပေါ့နည်းနည်းဟိုကိစ္စဒီကိစ္စလေးလှုပ်လဲလှုပ်တော့အဲ့လိုမျိုးအနေရအဲ့ဖုံးကြောင်ဝင်းဆိုတဲ့အတိုင်းလူပေါင်းစုံရှိရပြလူပေါင်းစုံဆိုတော့ဖုံးကြီးတွေကအဲ့လိုမျိုးဒီထိုင်ခိုင်နဲ့ဖုံးကြီးတွေရောခြေရောက်နဲ့ဖုံးကြီးတွေအများကြီးရောဗောနော်အဲ့ဖုံးကြီးတွေနဲ့တည့်တယ်ညနေဆိုသူတို့နဲ့အဲ့လိုဝိုင်းချင်းကြီးခတ်တာလို့ပိုက်ကြောချင်းခတ်တာဗောညာလှုပ်လိုက်သေးတယ်လှုပ်လိုက်တော်တော်လေးနဲ့ခင်နေဗောနော်နေရာလေးနည်းနည်းကြာနေကွာ AC ပဲအဆင်ပြေကိုတို့ချင်တာလေးထွက်လို့လိုက်ပြင်ပြန်လာဝင့်နေလိုက်ဆိုတော့အဆင်ပြေရေဗောအဲ့မှာပဲ AC နေနေရဗောဒါပေမဲ့အဲ့လိုမျိုးထုံးစံတိုင်းဗောနော်ဖုံးကြောင်ဝင်းကြီးဆိုတာလို့ကိုရန်တိုင်းနေရာလဲလို့တို့တချောင်းကြော်မှာတချောင်းကြော်တိုင်းနဲ့ချောင်းကြော်တိုင်းမှာကွန်းအတိုင်းတော်တော်ပေါ်တာဖုံးချောင်းမှာပေါ်ဆုံးကွန်းအတိုင်းလို့ပြောလို့ရတယ်။အဲညနေပတ်လေးအဲ့လိုခေါင်းလျှော်ပြီးတော့လို့သပင်၆ခံမဲဆိုပြီးတော့အဲကွန်းအတိုင်းလေးမှာသွားထိုင်နေရပါတော့နော်ညနေလေးမျိုးစေးလေးလေးပါလေးတအားပြီးတော့အဲ့လိုထိုင်နေပုံရိုက်ပြီးတော့အဲဒလန် channel လေးမှာတက်လာပါတော့နော်ဒီဖုံးချောင်းဒီဝင်းထဲမှာနေပြီးတော့ဘာလုပ်တယ်ညာလုပ်တယ်ဆိုပြီးတက်လာအောင်တက်လာတော့ဒီနားမှာအဲ့လိုမျိုးဟိုဖုံးချောင်းဝင်းဆိုတော့အခုလူဆုံးရှိရချက်ချင်းတိတာဆိုညာတွင်ကြီးရွှေ့ရဒီကျွန်တော်အဲ့လိုမျိုးကျွန်တော်ကအရင်တော့ပေါင်းနေကောင်းနေအဲ့လိုမျိုးဘယ်လိုပြောမလဲ privilege တွေတဲ့လို့ရေပေါ်စီကောင်းနေဆိုတော့အရေးအကြောင်းဆိုကူညီရမရအောင်မရတော့နောက်ဆုံးတကယ်ညီတယောက်စီတာပြီးတော့အဲ့လိုမျိုးတာနေရဒီကောင်မာတာကြီးဖာတာကြီးရတယ်ဖြစ်ချင်တော့အဲ့ဒီမှာဒီကောင်အိမ်ပြန်ရောက်နေရောက်နေရမှာတိုင်းနေပတ်ပြီးတော့အဲ့လိုဝင်းရနာမှာအိတ်လိုက်ရတညပါနော်ဝင်းရနာမှာအိတ်လဲအိတ်ပြီးနောက်ရကြမှာအဲ့လိုမနုကအိမ်ရောက်သွားပေါ့ဆိုတော့ဟိုမောင်လေးဒီပေါ့နော်အမအိမ်ရောက်မလာခင်ပြောစရာရှိတာကဒီကွာနိုးတို့ဒီကွာနိုးနဲ့မြောက်ကလာမှာတူနေနေပြီးတော့အဲ့တအိမ်ကိုရောက်သွားတယ်ပေါ့
ဆိုတော့အေးဒီညောက်ကလာနေကတောင်ဝင်ရောက်သွားတယ်ပေါ့ကွာဒီလာပြောမယ်ဆိုရင်ဆိုတော့ဘယ်လိုဖြစ်သွားလဲဆိုတော့အဲ့ဒီကိစ္စကဒီညောက်ကလာမှာအဲ့လိုမျိုးစိတ်အဲ့ဇရာရဲ့အများကြီးရှုပ်သွားတယ်ပေါ့ဟိုတောက်လျှောက်စူညာပေါ်လောရိုက်ပြီးတော့ကွာနေလို့အဆင်မပြေတော့ဘူးနေလို့အဆင်မပြေရတဲ့အချိန်ကျတော့အမအဲ့ချိန်မှာဘယ်သူနဲ့သွားနေလဲဆိုတော့အမအကူဟိုကကိုမီယိုညုံလုံးနဲ့သွားနေတယ်ဟိုမှာမျိုးရုံနဲ့သွားနေနေမှာအာသူတို့နဲ့လည်းဈာထဲမှာဖြစ်ခဲ့တဲ့ကိစ္စအများကြီးရှိရကွာတိတာတကယ်ပောက်ပြရတယ်ယူရအိအိမ်မှာလဲအာပြီးတော့မှကဲငါတို့ရောဒီအဲ့ဒီအချိန်မှာသားနဲ့အရင်မခင်သေးဘူးဟုတ်တယ်ဟုတ်မောင်တနှမเนี่ยဆိုတော့မောင်နှမเนี่ยအရင်မခင်သေးပဲနဲ့အဲ့ဒီမှာဗာလဲအဲတောင်မွေဝချင်းကိုပြောင်းနေပေါ့ကွာသူများကြီးမနေနေရနေပြီးတော့ကိုယ့်အကိုအိမ်တိန်ငှားလိုက်တယ်ငှားပြီးတော့အဲ့ဒီအချိန်မှာနေနေမောင်လေးကိုအရင်သနာဝါတာသူနဲ့ဆက်ပြီးတော့တည်တဲ့အချိန်မှာကျွန်တော်ရဲ့အရင်ကတည်းဘုန်းကြီးကျောင်းသားဖြစ်ခဲ့တာတဲ့ကျွန်တော်ဘုန်းကြီးကျောင်းမှာကတ်နေခဲ့ရတာတဲ့ပြီးတော့ကျွန်တော်ဟဲ့တညရဲ့ကျွန်တော်နေစရာမရှိလို့တဲ့တငယ်ချင်းကိုသွားအကူညီတောင်းတာအကူညီမပေးဘူးတဲ့မပေးမဲ့နဲ့ကျွန်တော်အဲ့လိုမျိုးဘယ်လိုပြောလဲသူတတော်မှန်မှန်နဲ့နေတယ်ပြောတယ်ပေါ့ကွာပြောတော့သူ့အဲ့လိုမျိုးဝရဏာမှာအိတ်ခိုင်းနေတယ်တညတဲ့သူစကဆောက်ရနေတာကွာတိလားအဲ့ဆိုတော့အရန်တနာပါတနာပြတာလို့အမအိမ်မှာလာနေလို့အမအိမ်မှာနေလို့ရရပေါ့နော်ဒီကိစ္စတိတ်မရှိဘူးဆိုတော့အင်ခေါ်ထားတဲ့အချိန်မှာဆက်ပြီးတော့ဟိုဘယ်လိုပြောလဲတကယ်တအားရင်းနှီးသွားတယ်ပေါ့ကွာတိလားအဲ့မောင်လေးနဲ့ဆောင်လေးနဲ့အဲ့ရင်းနှီးမှုကအဲ့လိုမျိုးစခဲ့တာပေါ့ဟုတ်တယ်ဟုတ်တယ်အဲ့လိုမျိုးအဲ့ဒီကြားထဲမှာကဘယ်လိုဖြစ်သွားလဲဆိုတော့မောင်လေးနဲ့ရင်းနှီးပြီးတော့ကွာနူးနဲ့ကြတော့နည်းနည်းပြန်ပြီးတော့ဟိုမတွေ့ပြကြတော့မတွေ့ပြပဲနဲ့ဒီဟိုကပဲလိုင်းမော်အနီပဲဆက်သွယ်ရှိရအောင်နော်ကွာနော်အဲ့ဒီအချိန်ကာလအတွင်းမှာဆိုတော့ဟုတ်တယ်အဲ့ဒီကြားကာလကိုရေးလိုက်မယ်ဆိုရင်ဟိုကမောင်လေးနဲ့လည်းအရန်ခင်သွားပြီးကွာနူးနဲ့လည်းခင်သွားပြီးဆိုတော့ဒီတောင်ဝင်မှာနေနေရောတောင်ဝင်မှာနေပြီးတော့အဲ့ဒီအချိန်မှာခွေးလေးတစ်ကောင်မွေးအဲ့ဒါခွေးထောင်မွေးပြီးတော့အဲ့တောင်ဝင်အင်းအကြောင်းတော့ခဏခဏပြေးရတယ်ကွာမောင်လေးနဲ့အမနဲ့ဆိုခဏခဏအတူပြေးရတယ်။ဟိုညာတကောင်ကြီးထပြေးရတာတို့အဲ့ဇင်းဝင်စတို့ပါတို့ဆိုခဏခဏရှောင်ရတယ်ပေါ့။အဲ့ချိန်မှာတော်တော်လေးတရင်ကျူတိရတယ်နော်။အင်းဟုတ်တယ်ဟုတ်တယ်ဟိုကတရင်တော်တော်ကျူတိရတော်သေးရပြောမယ်ဟိုအလုံးကြီးအင်းလိုက်ဝင်ရှာတစ်ချိန်ရှိသေးတယ်နော်။ဟုတ်တယ်ဟုတ်တယ်။အဲ့တော့ဆိုလေပြောမယ်ဆိုတိလာကွာငါနဲ့မောင်လေးနဲ့မောင်လေးရပြီးတော့တခြားသူတွေရှိသေးရပေါ့ကွာထတာစောွားလို့တိလာ။အဲ့လိုမျိုးတွေကွာအဲ့ဒီအချိန်မှာဒီအမတို့မွေးထားတဲ့ခွေးလေးကိုအမနဲ့မောင်လေးနဲ့ကိုကနုစီသွားထောင်းကီကီပေါ့ဆာကီကီပေါ့ဆာဟုတ်တယ်အေးဟုတ်တယ်ဟုတ်တယ်ကီကီပေါ့ဆာတော့ကအဲ့ကီကီကိုနေအိမ်မှာသွားထောင်းသွားထားတော့အဲ့နည်းနည်းတော့ကြာသွားရပေါ့ကွာကိုရီးယားလည်းဒီနေရာအစ်စ်ပြောင်းဖို့ဘာညာလုံနေတဲ့အချိန်ဆိုတော့ငါလည်းမြောက်ကလာမှမရှိတော့ဘူးအဲ့ချိန်ကမြောက်ကလာရွှေ့တာမြောက်ကလာမရှိဘူးနည်းနည်းတခြားနေရာရွှေ့ပြီးသွားရပြီကွာတိလားဆိုတော့ငါရဲ့မောင်လေးရာလည်းဒီမှာဆက်နေလို့မဖြစ်တော့ဘူးဆိုတော့အချိန်နေနဲ့တခြားနေရာရွှေ့ဖို့လုပ်နေတယ်ငါတို့နှစ်ယောက်ကလည်းအဲ့ဒီအချိန်မှာငါတို့ဂီဂီကိုနှင်းစီလာထားအောင်ဘာလုပ်တယ်အထင်းနဲ့သတ်မိလားမောင်လေး तू ဂီဂီကိုမကောင်းတာရေအကုန်တင်မေးရေလीဟုတ်တယ်ဟုတ်တယ်အဲ့မတင်မေးဘူးလေ तू ဘာသူလောက်တာလေတပတ်သူမလောက်ပါဘူးခလေးကတပတ်သူလောက်တယ်ဆိုတော့မရှိဘူးတော့ဘာလဲကျွန်တော်တို့တက်ပြုံးတာလေစောက်ပြီးစီလေးကဘယ်လိုပြောရမလဲဟိုတုံးလာတာခလေးရကွာအဲ့လိုမျိုးဘာဟိုမုံမမဝင်သေးတဲ့အချိန်မှာကိုအောင်တို့ရဲ့ချစ်မချစ်ဖတ်မိုးယူတော့အဲ့လိုမျိုးတော့နော်အမနော်ဒါပေမဲ့သူ့ရဲ့လင်းတင်းညှို့မှုကအဲ့လိုမျိုးလုံးဝမေးဘက်ကိုသွားနေအဲ့ကာလာလေမင်းတို့ကျင်နာငါကပါလေဟိုဟိုဖို့ဖို့မတက်မှာမှာငါအမတက်လွတ်မိလို့လားအဲ့လိုဟုတ်တယ်ဟုတ်တယ်အမတက်လွတ်မိချိန်မှာဂီကြီးကအမဖြစ်နေပြီမဲ့လို့လေသူတက်ကြုံတော့အဲ့လိုမျိုးဘယ်လိုဖြစ်လဲဆိုတော့အဲ့ဒီမှာကိုအနိုးစီမှာအဲ့ဂီကြီးကိုနှစ်ပတ်လောက်လားမသိသွားပို့ထားလိုက်တာအဲ့ဒီအချိန်မှာဟိုမောင်လေးနဲ့အဲ့ကျွန်တော်နဲ့ကပြောမယ်ဆိုရင်ဒီဝချင်းတက်အစ်စ်တွေ့သွားပြီပေါ့အဲ့ဒီဝချင်းကပြောမယ်ဆိုရေဒီယိုမယ်လိုဒီရဲ့အစပေါ့နော်ဟုတ်တယ်ဟုတ်တယ်အဲ့ဒီဝချင်းတက်တွေ့သွားအဲ့ဝချင်းအစ်စ်ကိုပြောင်းနေတော့ခလေးကိုပြန်ခေါ်လိုက်ရောကလေးကအိမ်ရောက်လာတဲ့အချိန်မှာဟဲ့ကိုကလေးမခြေထောက်တွေကိုတတ်လို့တာတိလားဟဲ့ငါဘာမှမသိဘူးငါတော့အံ့ဩနေတာသာတော့အဲ့လိုကတော့ကွန်တော့တင်ပြလိုက်တဲ့အတက်ကောင်းနေပေါ့နော်ပြောရမယ်ဆိုရင်ဟုတ်တယ်ဟုတ်တယ်အဲ့လိုမျိုးဟွာပေါ့နော်ဒီတလေးဆန်လေးဒီခွေးလေးရအစားကူးရပေါ့နော်ဒါကျွန်တော်ဆိုရင်တော်တော်ကူးပါတဲ့အကျင့်နေကိုမင်းညိုဆိုလဲကူးနေပြီကွန်တော့ရေမချိုးတဲ့အကျင့်နေဒါတော့ကြောင်ညာဝင်တာပါအဲ့တော့အဲ့စောက်ကြီးကြီးရနော်သူဘာလို့အိမ်ထဲမှာတော့ချီးပါပြီးရောကျမ်းပြင်းနဲ့ဖင်လေးကိုဒွေးလိုက်ပြီးတာတော့မဟုတ်လေခလေးဖင်တုတ်တာလေမဟုတ်လေ तू တိုက် तू တုတ်တဲ့ဥစ္စာကဟိုဖင်ဒိုးတိုက်ပြီးပြီးတာလေတကယ်စပောင်းမယ်ဆိုလို့ရှိရင်တောင်မွေမှာနေခဲ့တဲ့ကာလမှာလီလီတဲ့အိမ်မှာရှိရယ်ဟုတ်တယ်ဟုတ်တယ်အဲ့ဒါဘယ်လိုလဲဆိုတော့နည်းနည်းအဲ့ကြားရတဲ့တခုကျွန်တော်ဖြည့်ပြောမယ်ပေါ့နော်အဲ့တော့ကကျွန်တော်ရဲ့လီလီရဲ့နောက်ထပ်တစ်ယောက်ရဲ့အိမ်ငှားသေးရယ်အိမ်ထားလိုက်တည်ရဲ့အဲ့ဘက်ကလည်းအားနေဝင်ရှာနဲ့နောက်ပိုင်းကျတော့အဆင်မပြေတာနဲ့အဲ့အိမ်ယူဒီတိုင်းပလိန်ထားခဲ့ရပြီးမနှုတ်အားစီတော့အကုန်လုံးရောက်လာတော့ကျွန်တော်လီလီရောနောက်ဆက်တစ်ယောက်ရောရောက်လာအရောက်လာပြီးတော့အဲ့အိမ်မှာပဲလိုမျိုးလိုပြောအဲ့ညာအခန့်တစ်ခန့်နေရှိရဒါပေမဲ့အဲ့အခန့်နေမှာလည်းပူလို့ဆိုပြီးဘူးမမေ့ဘူးလိုမျိုး
ဒီအရှိအေကမ်းမှာပဲလို့တန်းစီပြီးတော့အိတ်ကြတာတလားတမျိုးရှိနေရတယ်အဲ့ကျွန်တော်အိတ်လို့ရှင်ပူဆိုတာဟိုအပေါ်တက်တာမဟုတ်ဘဲနဲ့အောက်ကိုဆင်းဆင်းသွားတာကျွန်တော်ချိန်မှာအမိုက်ထုတ်တွေထားထားပါတော့အမိုက်ထုတ်တွေအများကြီးပဲမနက်မိုးလဟုေးတ်လပိုါ့ရမှေင်ကျွခန်ိတုော်ပြောင်းစနေားဆိုတာပါမင်းလူနေဆုံးခိုးခိုးစားတာပါအမိုက်ဘုံတူပြီးတော့မသိတာကြတယ်မနက်မိုးလေးလို့ရှင်ကျွန်တော်ပြောင်းနေဆိုအဲ့အမိုက်ပုံนี่အမိုက်ထုတ်တွေကြားတယ်ရောင်းနေไปแล้วပြည်နေတယ်မှာเอ้ยအတူအိတ်တယ်ဆိုလို့တစ်ခုပြောပြရမယ်တလားမောင်လေးရဲ့မကောင်းလုံးဝမကောင်းတဲ့စောက်ကျန်တစ်ခုရှိတယ်တကယ်လုံးဝသဘောမကျတဲ့အကျင့်ရှိတယ်မနက်6နာရီအလံပေးထားတယ်ဒီလားအဲအခုဒီငါဝတ်ခံနေရတော့မပြောရမယ်ဟိုကအိမ်မှာလူတွေကအိတ်တာမနက်3နာရီ4နာရီလောက်မှအိတ်တာ तू ကမနက်6နာရီလမ်းပေးထားပြီးတော့ तू မထောက်သေးလားတအိမ်လုံးနိုးတယ် तू မနိုးဘူးအဲ့ဒီလမ်းဟုတ်တယ်ဟိုဒါပေးခြင်းလို့မဟုတ်ဘူးဒါအဲ့တော့စာသွားတင်သေးကျူရှင်သွားတင်သေးအာရီရရဲ့ကလေးကိုလေအဲ့လိုမျိုးအသက်ကောင်းနေသွားတင်ပြီဆိုတော့တော်တော်ကြီးဒုက္ခခံလိုက်ရပါတယ်အဲ့ဒီအိမ်မှာတော့ဆိုနောက်ပိုင်းဆိုဘယ်လောက်ထိဆိုလဲဆိုတော့မောင်လေးကိုဆဲဆိုပြီးတော့နင်အလန်းပေးတဲ့နင်အိမ်မွားဆင်ပါဖြစ်တယ်ညာဖြစ်တယ်ဒီပြောလိုက်မှအလန်းပိတ်သွားတာကိုတော့ပြောမှာဆိုရင်အဲ့လောက်ထိဖြစ်ခဲ့တာဟိုကဝူဂျင်းဟိုယောက်ကလာနေစရွှေ့လာတဲ့နောက်ထပ်ဝူဂျင်းတစ်ခုမှာလေဒီကောင်လာနင်းလင်းလို့လာထားရတယ်လေဒီကောင်လေအဲဒီကီကီပြီးတော့သူ့လာထားရတယ်လေအေးဟုတ်တယ်ဟုတ်လာတယ်ထားချိန်မှာပါတယ်လားသူ့ရဲ့အလားတမျိုးလေးကဘာဖြစ်လို့စကားလမ်းကြောင်းတွဲနေတာလဲစတတ်ချင်းရောင်းကအဲ့ဒီဥစ္စာကိုသူ့ဆိုသူ့ကအဲ့ဒါလေးပြောတဲ့ဥစ္စာကို तू ကအဲ့လိုမျိုးတင်မှာအဲဘယ်လိုပြောရမလဲအော်ကွာတနေပြီးဆတိုော့အဲ့ဒါလေးကအဲရီကောလို့ပြောအဲ့ဒါလေးကသူကဘရင်ကွာနုကွာနုအတန်းအဲ့လိုမျိုးမဟုတ်ဘာလို့စကားလမ်းညောင်းလဲနေတာလဲအဲအဲ့ပြလာချင်းရောင်းကွာသူနော်ညာဘက်တွေပါရင်နော်အဲ့လိုမျိုးအိတ်နေတဲ့အခြေအနေပါရင်နော်ဝင်တာနော်ဝင်တာနဲ့လေငါလေးစချင်းကမသိဘူးလားအောင်းထောင်းထောင်ကြည့်ရတယ်လားဟိုအိမ်ကလေရောက်ကိုရောက်ကစားဆိုတော့ဒီပြောင်းမှသာဘာလို့လဲဟာလေဘောနော်ဝိုင်းတကယ်လို့နော်ဝိုင်းကလည်းကွာညာနာတော့မထောင်ကြီးတော့တလောက်ဦးဆုံးဟဲ့အတန်လေးကချိုလိုက်တာဗာညာရောအဲနော်ဝိုင်းတော့ရောမပိတ်မလုပါသေးတော့မလုပါသေးတော့အဲ့လိုတော့ပြောကြတယ်ဟုတ်တော့အဲ့လိုဆိုတော့ဒီဘာလို့လဲကျွန်တော်တပတ်ကျော်လောက်လားမသိနေတိုင်းသေးရေနော်အဲ့ဒီအခုမှမမီမေ့နေရဆိုတော့ကွာနိုပြောမှလေဒီလားအဲ့ဒီသူ့ရဲ့ဘာလို့စကားလမ်းကြောင်းလွှဲနေရလဲဆိုတော့ရင်းတော့ကလေအဲ့ဒီဘလောက်ဖြစ်ဆိုခဲ့လဲဆိုတော့ဆိုးတာမဟုတ်ဘူးဟိုအဲ့အတန်းအတားနားဟောလောက်ကောင်လေကြောက်ကောင်လေးနှိမ့်အဲ့ညားတစ်ခေါက်မှာကွာသူ့ကိုဒီဟိုကတက်လီနိုတို့အော်ယူတို့ကမစေ့ပို့တယ်မလားအဲ့ဒီအတိုင်ထွက်ထွက်လာတော့ဒီလားဟုတ်တယ်အဲ့ဒီမစေ့ rain တုံးနေရစား no ဟိုအဲ့လိုတားဟုတ်တယ်ဆိုတော့လူကလေညားဆိုအိပ်ပျော်နေပြီမလားအဲ့ချိန်မှာလေချိန်ရနေပြီတော့ဘာလို့စကားလုံးကြောင်းလို့ညာလဲလမ်းလို့ပြောခိုးရှာတီရှာတဲ့တိလားဟဲ့ဘယ်သူလဲပေါ့ခုတည်းကဘယ်သူလဲမသိဘူးမင်းညိုလာမသိဘူးလေအဲ့ဒါသူတခါသူအခုတခါတော့ဒီလာပိုင်းလာရှိလာလိုက်ရတော့မသိဘူးသူတခါဖြစ်ဘူးတယ်ဘာဖြစ်လို့စကားလည်းညောင်းလွှဲနေတာအဲ့ဒါသူတယောက်တည်းရှိတဲ့အချိန်ကြီးလာမသိဘူးဘယ်သူမှမရှိဘူးမောင်လေးကအဲ့ဖုန်းကြီးကိုထားသွားတာအဲ့မှာအဲ့ဒါဘာဖြစ်လို့စကားလည်းညောင်းလွှဲနေရလဲဆိုတော့သူတယောက်တည်းရှိတဲ့အချိန်မှာအဲ့ဒါအတန်ထွက်လာလို့သူပိန်လုံးပတ်ရှာနေတာဘယ်သူလဲအဲ့ဒါတော့အခုလက်ရှိပေါ့နော်တကယ်ပြောမယ်ဆိုရင်ဟိုကဗလဲအဲ့ဒီဟိုကွာနိုးစီမှာမောင်လေးကိုနှစ်ပတ်လောက်ထဲနဲ့နှစ်ပတ်လောက်ထားပြီးတဲ့အချိန်မှာဒီဟိုရေဒီယိုမယ်လိုဒီစခဲ့တဲ့အိမ်ကိုမောင်လေးကိုစပြီးတော့ခေါ်လိုက်တယ်ပေါ့နော်အဲ့ဒီစပြီးတော့ခေါ်လို့လုပ်နေတဲ့အချိန်မှာမောင်လေးနဲ့ကွာနိုးနဲ့ကအဲ့ဒီပထမဝတ်ကျင်းမှာသူတို့ကဒီဟိုတချင်းတွေကိုဘယ်လိုလုပ်မယ်ဘာညာဆိုပြီးတော့ရေဒီယိုအကြောင်းကသူတို့ကနည်းနည်းဆွေးနွေးပြီးသွားပြီဟုတ်မဆွေးနွေးရသေးဘူးဟုတ်တယ်ဆွေးနွေးထားတယ်ဆွေးနွေးထားတယ်အဲ့တုန်းကပြောထားတယ်အဲ့ထက်ကဟုတ်လေမင်းတို့အရင်လာပြောတာလေမင်းရဲ့ dog ရဲ့လေမောင် dog ရဲ့ငါစီမောင်တို့လေဟုတ်အဲ dog ရောက်တော့မှာမဟုတ်ဘူးလေဒါပေမဲ့အဲ့ဒီတိုင်းအိမ်မှာပဲလေးတည်ရမလားမဟုတ်တိုင်းလည်းမဖြစ်သေးဘူးကွာဒီလားဟုတ်မနေမဟုတ်မဟုတ်ဟိုဟာဖြစ်သွားပြီ dog ရောက်တာဟိုဘက်ဒီဘက်အိမ်ရောက်ပြီးတော့မှာဒီဘက်ဝကျင်ရောက်ပြီးတော့မှာလေဟုတ်လေအမပြောချင်တာကအမကတားကိုဒီဘက်အိမ်ပြန်ခေါ်ပြီးသွားရည်တည်ရမလားဟုတ်ဟုတ်အေးပြန်ခေါ်ပြီးသွားတဲ့အချိန်မှာတားရဲ့ dog ရဲ့ဟိုကွာ no ရှိရဲ့ဟိုဘက်အိမ်ကိုသွားပြီးအဲ့ဒီကြောင့်ခဏခဏသွားဆွေးနွေးတယ်ကွာဒီလားဟုတ်တယ်ဟုတ်တယ်ဟုတ်တယ်အဲတအိမ်နဲ့မဖြစ်သေးဘူးလေအဲ့ဒီအချိန်မှာတအားလို့ဆွေးနေပြီးတော့မှလောက်ခန့်ဒီမှာတအိမ်နဲ့အကုန်လုံးပေါင်းပြီးတော့နေမိတာကွာဒီလားဟုတ်တယ်ဟုတ်တယ်တအိမ်နဲ့ပေါင်းနေပြီအဲ့မှာတော့ပဲလုံးဝအဲ့မှာတော့ဟောပဲငါညတိုင်းနားညတာပဲဟုတ်ငါကပြဿနာပါလေဆိုတော့နင်တို့စီကိုပြောင်းလာတဲ့အချိန်မှာငါဒီဘက်မှာ UG နှစ်ယောက်ကိုထားခဲ့ရတာကွာသိတယ်မလား UG အတွဲလေအဲ့မှာဟိုသိတယ်မလားကောင်းပါဟိုအတွဲတရေငါနဲ့အတူနေရလေ
မင်းတို့ဟာစီစီမောင်လေးတို့လာနေဟိုတွေ့တယ်မလားအေးပီစီညက်စီတို့လေညက်စီညရက်စီညက်စီညက်စီတို့အာမင်းတို့စီအဲရေဒီယိုမယ်လိုဒီစမယ်ပေါ့စားတဲ့အချိန်မှာမင်းတို့ပြောတဲ့ပုံစံဟိုကနော်အဲရေဒီယိုအဲရေဒီယိုမယ်လိုဒီအကြောင်းမင်းတို့ပြောဘူးလားမပြောရသေးဘူးမလားမပြောရသေးဘူးပြောရတယ်မပြောရတတယ်ဲ့အကြောင်းဘူးမတော်ဒီတာမွေမှာနေတဲ့အချိန်မှာအဲ့နောက်ဆုံးအချိန်မှာဒီတာမွေကရက်ကွက်အုတ်ချုပ်ရေမူလားမသိဘူးအလျှော့ခံရတယ်အလျှော့ခံရတာလေညီမတို့နေတဲ့လမ်းထဲမှာပဲဟုတ်တယ်မဟုတ်မဟုတ်မဟုတ်မင်းတို့ကဟုတ်တယ်မဟုတ်မဟုတ်မဟုတ်အလျှော့ခံရတာရှေ့တန်းကဘုံပစ်တာဘေကျင်းကဟိုဟာမတူတာမဟုတ်လေရက်ကွအုက်တ်ချအုုပ်တ်ရချေုမပ်ူလျှော့ခံရမဟုတ်လမ်းထဲမှာမဟုတ်ဘူးလားမဟုတ်ရှေ့တန်းရှေ့ဘတုံန်းပစ်တာတော့ငါသိတယ်ဘယ်သူလုံးမှငါသိတယ်ဘုံပစ်တာအဲ့ဟိုဟာဟိုဟာဟိုဟာလေဟိုဟာတပိတ်ဆိုင်ရှိရဟာအဲအဟိဲုဟာရှေ့ရှေ့တလန့်ဆိုအဲ့လိုမျိုးဖြစ်တယ်ပေါ့ကွာအဲ့လိုဖြစ်တဲ့အချိန်မှာအဲဒီလမ်းထဲမှာအရန်ရှုပ်ရှုပ်ချက်ချက်တွေဖြစ်နေပြီအဲပြီးတော့ဟိုကိုရီးယားလည်းရှင်းပြောရင်လူငယ်ဖြစ်နေတယ်အိမ်မှာလည်းလူနေရများတယ်ပေါ့ကွာနည်းနည်းသတိထားမိတာပါညာဖြစ်လာပြီဆိုတော့ကိုချင်းပြောင်းရမယ့်အနေအထားဖြစ်သွားပြီဆိုတော့အဲ့ဒီအချိန်မှာအေးဆက်နေလို့မဖြစ်တော့ဘူးဆက်ဟုတ်ပြီခဏလေးဝေချင်းပြောင်းနေဆိုမှအဲ့တခုမေးနေအရန်ကြီးရတခုရှိအဲ့တော့ကတာဝန်မှာနေတော့ကျွန်တော်အဲ့တာဝန်မှာနေခဲ့ဘူးလေဗျာနေခဲ့ဘူးတော့ပေါ်လာရတဲ့အများကြီးဖြစ်ချင်တော့ရက်အဲ့ရက်ကွက်ထဲမှာဘလို့ကြားလဲဆိုတော့ကျွန်တော်မိမခိုးလာမနှုတ်အောင်မနှုတ်အောင်ခိုးလာရဆိုပြီးပြောကြတယ်တငယ်ချင်းအမေတွေတငယ်ချင်းအတော်ကြီးအဲ့လိုမျိုးအရင်တော့ဟိုစားရတောင်းအိမ်ညအကုန်လုံးကအာနေမငယ်ရွယ်နဲ့မိမယူလာလားဘာညာလားဆိုပြီးသူတို့ကဘာလို့အဲ့လိုပြောတာလဲဆိုကျွန်တော်နဲ့မနှုတ်အောင်ညနေဆိုလို့ရှိရင်အဲ့လိုမျိုးညနေဆိုလို့ရှိရင်ပုတ်ပုတ်ပွားပွားလေးလို့ဈေးသွားဝယ်တာလို့ပြင်ပြန်လို့ရှိရင်ဖျားပန်းလေးကင်တာပြီးတော့ဖျားပန်းဆိုတာဖျားကပ်ဖို့မဟုတ်ဘူးเนาะအလှထူမှာအဲ့ရပလင်းနဲ့အဲ့ရပလင်းနဲ့ထိုးရပန်းအဲ့နဲ့တယောက်ကလုံးကကျွန်တော်တို့အမှအဲ့ဒါအဲ့ဒါကြောင့်မို့လေအဲ့တောင်မွေမှာအရန်ကြာသွားပေါ့ကြာကြာကြာနေလို့ရပါဘောเนาะတုံတုံကတိရောတိတာဒါမဲ့လို့လေဟောဒီညာကသာလင်းမယားဆိုပြောပဲလွတ်ထားကျွန်တော်တို့အဲ့ကြေတနာပါလဲဆိုတော့ဟိုအဲ့ကောနော်လည်းတိပါတယ်ငါချင်းငါလမ်းလျှောက်ရင်တရားရောက်လက်ကိုလိုက်ဆွဲထားတာကွာတိလားအဲ့အဲ့တော့ငါအဲ့လိုမောင်နှမနဲ့ငါနဲ့ကအဲ့ညဆိုရက်ကွက်ကိုတစ်ဖက်ပတ်လျှောက်တယ်ပြီးရင်ဈေးဝယ်လေအပြီးတော့မှအိမ်ကိုပြန်လာကွာတိလားဆိုတော့အဲ့လိုရက်ကွက်ကိုတစ်ဖက်ပတ်လျှောက်တဲ့ချိန်ကျငါမောင်နှမလက်ကြီးကိုဆွဲထားအဲ့လိုနောက်ကနေကောတော့ကောတော့နဲ့ကွာတိလားပြီးရင်နှစ်အောင်လုံးကအိမ်နေအင်ကြီးနေတယ်ဟောပြီးသွားပြီဆိုတော့အဲ့နောက်ဆုံးပန်းလေးဝယ်ပြီးတော့ပြန်လာပြီးတော့တိုက်ပေါ်တက်သွားတိလားเออว่ะญาติอ่ะตัวเนี่ยน่ะดิดียุคเนี่ยดีเนี่ยญาติก็ซาลิมิยาได้สนใจอันนี้จะเยอะป่าวพี่แล้วคุณน่ะแมนูอ่ะบอกนี่ฮะเฮ้สรอกถ้าบ่าတော့วิจินเปียงโมผิดล่ะတော့เนี่ยหวยผู้ส่งซ้ําจ๋าเลยป่ะส่งซ้ําจ๋าเฉยมาซอน่ากวนโนပြောตัวเลยเว้ยโหมังเล็กกูกวนโนไอ้มา2บัดท้าไล่ดิลิท้าไล่พี่แล้วจนเราก็จะตะชาอติมาตะเนี่ยมาตั้วนี่ป่ะနေပြီးတော့အဲ့ဒီဒီနောက်ထပ်ဒီ I am a radio melody အင်ကိုတော့ငှားရောအဲ radio melody အင်ရသွားတယ်ပေါ့နော်ရသွားပြီးတော့မောင်လေးကိုအင်ကိုဆပြီးတော့ခေါ်တယ်အဲအဲ့ဒီအချိန်မှာမောင်လေးကလည်းသူဒီ radio melody လှုပ်ရှင်နေပေါ့အစတော့ radio melody မဟုတ်သေးဘူးဟို radio melody ပဲတော့ဆာဆားလေ radio melody ပဲဟို unplug ပုံစံပြန်သွားခြင်းနေဆိုတော့ तू ကဒီသူ့ရဲ့ idea တွေ तू ကပြောပြလာတယ်ပေါ့အဲ့တော့ကလှုပ်ဖြစ်တဲ့ဆိုတာလည်းဖြစ်ချင်တော့ dolls လေးရောက်လာအဲ့တော့ပြန်လာကိုပိုးရှိရဲ့ကောင်နေစုမိွားပါဗျာတလားဒီဘက်မှာလည်းကျွန်တော်ကွာနိုယူတွေတွေ့ထားရောက်လာတဲ့ကောင်ကလည်းအမှအတကယ်စားရကိစ္စတခုရှိရဲ့ Dolls ကရောက်ချင်းညင်ညင်မနေတော့သူ့ကိုတောက်ခေါ်တယ်တောက်ခေါ်ပြီးရောက်လာနေမှာကျွန်တော်ပါဗျာဟိအောင်တိုက်တယ်မိမဂစ်တာမရှိဘူးလားဆိုတော့ဂစ်တာရှိရဲ့ဒါပေမဲ့အဲ့ဂစ်တာဆုတ်ပြတ်တက်နေပြီအဲ့နဲ့တိုက်ရေးအမှလည်းပတ်စံဘလော့ဘလော့ပါတယ်5000လားမသိဘူးပါတယ်ပြောတယ်အေး5000လဲဖုန်းလဲဖို့ဆိုပြီးစူတာပတ်စံရှိရဲ့လို့ဒါပေမဲ့ရဲတိုက်ရောင်းဂစ်တာဝယ်မယ်ချလို့တောင်းမယ်ဆိုပြီးအဲ့နဲ့ရောက်ချင်းနေပဲကွာနိုစီခေါ်啊မမီလာကွာနော်အမမမီရဲ့မင်းကိုနူအောင်ဆဲတာလေဟဲ့ပြောပြအောင်မဲတလား तू อ่ะလေဖုန်းဝယ်ဖို့ဆုထားတဲ့ပတ်စံကိုပြောမယ်ဆိုရင်အီဒီဟိုကဘောညီမစီမှာဆုထားတာကွာကွာနိုရဲ့တိလားငါစီမှာဆုထားတာငါတော့ပတ်စံတွေတင်မိထားတာဗောအဲ့နေကငါစီကပတ်စံ2သိန်းခွဲလားမသိဘူးတောင်းဝိုင်းဟုတ်တယ်တော့ငါ့ကိုပြောဟာကွာဒီပတ်စံနေကိုလည်းတားဘလူလာတောင်းတော့မထုတ်ပြပါနဲ့ဆိုတော့ तू ကပြောဟာတာအဲ့နဲ့ငါလည်းသူ့ပတ်စံလုံးဝမထုတ်ပြဘူးတိလားပတ်စံမထုတ်ပြတော့နင်းစီကပတ်စံချီးရယ်လေအရင်ဆုံးပတ်စံချီးတော့ तू ဝယ်တယ်လေဟုတ်တယ်မပတ်စံချီးတော့ဝယ်လိုက်တာပါမမီတောက်ဆိုရင်ဟုတ်မန်တို့ကနင်းကိုချီးမိလိုက်တာမဟုတ်ဘူးအော်ငါ့ကိုဂီတာဆိုင်မှာလှမ်းလွှဲခိုင်းတာဟုတ်တယ်ဟုတ်တယ်ဂီတာဆိုင်မှာလှမ်းလွှဲမချီးဘူးလေမချီးဘဲနဲ့လှမ်းလွှဲခိုင်းလိုက်တယ်တခါလေ
အဲ့လိုမျိုးလေးပြန်ရောက်တော့ဆဲခါလာဆိုတာရှယ်ဆဲခါလာဟုတ်တယ်အဲ့ရှင်းမလဲဟိုဒေါစနဲ့ကအိုင်းနီယာမှာအပြင်မှာစတွေ့ဘူးလားဗောနော်ဒေါစလည်းရှယ်ဆဲခါလာအဲ့နီပဲဟို First time, ဒ first ေါစလည်းဆtime.ိုဒေါစကလေအဲ့ဒေါမှာဒီအမားနဲ့ကအိုင်းနီယာမှာစခင်တော့တော်နေနေကြောက်ကြောက်လေးဖြစ်နေရတိလားဟိုလန့်နေတဲ့ပုံပေါ့ကွာတိလားငါလည်းမရဘူးမျက်နှာကြီးပိုင်းမထောက်ဘူးငါဆဲရခါဟင်ဒီလောက်ဈေးကြီးတဲ့ဟာဝယ်လားလာနင်တို့ဘာဖြစ်တယ်ညာဖြစ်တယ်အဲ့တော့ကဒါဈေးဘငလါောက်ပဘါလားဆဲခံရတာငါပါဆဲခံရတာဟုတ်အဲ့တော့မှမတူပါနေရှိကရလူကြလီူကးြီးဖြရစ်လနဲေဆိုတော့နေကလူကြီးဖြစ်နေပြီးတော့နေတော့ကလေးတွေဝေါ့မြောက်ဖေးရတယ်မတိန်ဘူးလားဘာညာဆလာအဲ့တော့ပါဗျာလို့ဘလိုကြီးကြီးရလဲဆိုတော့အဲ့လိုဂီတာလေးစုံသွားလို့လေရေဒီယိုမယ်လိုဒီဖြစ်လာလို့လေပြောလို့ရတယ်ဆလာအဲ့တော့ဘလိုလဲဆိုတော့ကိုအန်တို့ကဘေဂီတာဝဲဘေဂီတာဝဲဘာလို့တော့မပြောဘူးတော့လိုက်ကြည့်ပေးမယ်ပေါ့လိုက်ကြည့်ပေးပြီးတော့အခုဝယ်လာတဲ့ဂီတာလက်ကမချဘူးပါဆလာထိုင်တီးနေအဲကျွန်တော်နဲ့ DOS နဲ့ကြည့်နေတဲ့ဂီတာဈေးကိုကို3ပဲပတ်စံ2သိန်းကျော် range နဲ့မှီရွာမှီပြဒါလေးပဲဝင်မယ်ပေါ့ဆိုတော့မဟုတ်ဘူးကွာတော့ဝဲပါလို့လည်းမပြောဘူးဝဲပါလို့လည်းမပြောဘူးဆိုတော့ဒီခုဝယ်လာတဲ့ဂီတာကိုထိုင်တီးနေအောင်3သိန်းနဲ့2000လား3သိန်းနဲ့9000လားတေချာမှတ်ခမဏိတရောောခဏတောအဲ့နဲ့9000ကောင်းကြီးရောင်းသုံ9000းသိလန်းောက်ခပဏေါ့လတည်းောမပြီးเရนောาะပါကျွန်တော်ဆိုင်မှာဆိုတော့တိုက်လုံးလုံးကောင်းဝင်ကောင်းဝင်ဖို့ရောဟိုကောင်လည်းကျွန်တော်အကျင့်ရဘလို့ဆိုတခါဝင်ကောင်းကောင်းကန်းပဲဝင်မယ်ဘာလို့မလဲဆိုပြီးတော့အဲ့နဲ့ကောင်းကန်းဆိုပြီးဝင်ချလိုက်တာပြီးတော့မင်းတို့ကလည်းအဲ့လိုပြန်ဝင်ပြီးပြန်လာတော့ပြန်လာတော့မင်းတို့ကလည်းတွေ့တယ်တွေ့ရောဟဲ့ဘာလို့ပြီးရလဲဆိုပြီးအမဇာတ်ဆပါလေအဲ့မှာလေဟိုအိမ်မှာဘောနော်သူတို့ဂီတာဝယ်လာပြီးတဲ့အချိန်မှာအိမ်မှာနေ့တိုင်းပြောနေကြစကားတစ်ခုရှိရယ်ဟိုအဲ့တုန်းကခက်စားနေတာထမင်းနဲ့ရေပဲဆိုတဲ့စကားကခက်စားတယ်ဘောနော်ဆိုတော့ဂီတာနဲ့ရေပဲတောက်ကြမယ်နင်တို့တွေထမင်းမစားရအောင်အိမ်မှာဂီတာနဲ့ရေပဲတောက်ကြမယ်တကယ်တော့ဝယ်ပြီးတော့မှအမကွာနုကဒေါ့စ်ရဲ့ဘိုကယ်ကိုစသတိရလားမသိဟုတ်တယ်ဒေါ့စ်အကဲ့ဒီမဝမယ်ရနေ့ရမှာအဲ့လတုေန်းကဟိုပါလဲဒီဘားတင်လားဘားတင်တချင်းနေပဲတောက်လျှောက်ထိုင်ဆိုတာရောဒီတချင်းကြီးတွေပေါ့ပြောမယ်ဆိုရင်ဟုတ်တယ်ရှယ်ဆိုတာအဲ့ကောင်ကလေနေခဏစမလေးင်းနေပတ်ါနေလေကွာနော်မာကွာနုအလှပြင်နေလို့ပါဗီဒီယိုပြလို့ခမဏရလို့လေးပเါนาะပြလို့ရပြခြင်းပါစလေနေပါလေဟုတ်ดิပြောတာစပြောလေကွာနုပြောဦးပဲကျွန်တော်ကလေအေးလေးနေပြောဦးပဲကျွန်တော်ကောဟောโอเคရီယိုမယ်လိုဒီစားဖို့ဆိုပြီးတော့ဒီအန့်ကအရင်ကတော့မင်းတို့နှစ်ယောက်ကမင်းရဲ့ဒေါ်စီကအန့်နော်မနူပအန့်ါတတည်းယ်ရှိတယ်နော်ဟုတ်ဟတုယ်တ်ဟုလတ်ေမနူကအခုဒီကိုအန့်ပဲလေဟုတ်တယ်ဟုတ်တယ်ဟုတ်တယ်မင်းတို့နှစ်ကောင်ဒပီဲပပြောါပါလေမင်းတို့နှစ်ကောင်ရောက်လာပြီးတော့လေဒီကောင်နှစ်ကောင်ရောက်လာတယ်ပေါ့နော်ရောက်လာပြီးတော့ကွာတို့ရေဒီလိုပဲကျွန်တော်တို့ရဲ့ဒီတနီဝိုင်းတူတူရေဒီယိုမယ်လိုဒီဆိုတဲ့အစီအစဉ်ရှိပဲပေါ့အဲ့ဒီအစီအစဉ်ကYouTube ကတချင်းတွေတို့မဟုတ် MP3 တချင်းတွေကိုdownload လုပ်ပြီးတော့ Facebook မှာဒီတိုင်းရိုးရိုးကြီးဒီတိုင်းကြီးပြန်တချင်းလိုက်ပြန်ဖွင့်ပြပြီးတောင်းဆိုတဲ့တချင်းတွေကိုရေဒီယိုမယ်လိုရေဒီယိုပုံစံမျိုးနဲ့ပေါ့နော်တောင်းဆိုတဲ့တချင်းတွေကိုဖွင့်ပြတယ်ဖွင့်ပြပြီးတော့အဲ့ရနေပြီးတော့တော်လိုင်းတက်ရမုံကြီးရှာတယ်အဲ့ဒါနောက်ပိုင်းကျတော့အဲ့ကတော့ကိစ္စမရှိသေးဘူးပေါ့နော်အဲ့ကဟုတ်တယ်ဟုတ Facebook လူတွေတပါညာတွေကဒီ copyright ကိစ္စတွေမရှိသေးတော့အဆင်ပြေတယ်ပေါ့နောက်ပိုင်း copyright တွေထိလာတော့ကျွန်တော်တို့လိုမျိုး unblock ပုံစံလေးတော့အောင်ဆိုတော့မင်းတို့ပြောပြောချင်မှာငါအစိတ်ဝင်စားဘူးကွာတိလားပြောပြောချင်မှာစိတ်ဝင်စားဘာလို့စိတ်ဝင်စားလဲဆိုတော့ဟိုအမောက်ကိုမသိသေးလို့အဲ့မှာမင်းတို့ကငါစိတ်ဝင်စားအောင်လို့လားမသိဘူးပြောချပလိုက်တယ်ကျွန်တော်တို့တလောက်ဦးတဲ့အဒီကနေဝင်ငွေကတလောက်30လောက်ရှိသေးဆိုတော့ဟာဟောကောင်းတယ်လေလို့အဆုံချမယ်လေလို့တလောက်30ဆိုဒါမဆိုးဘူးလေအတချင်းကြီးပဲဟိုကွာ music တချင်းကြီးပဲ music ကြီးပဲဒီတိုင်းဖွင့်ပြတာတော့တလောက်30ရရဲဆိုအဆုံငါ့ unblock ဆိုရင်အော်ပို့ရမယ်ပေါ့ဒီအတွင်းနဲ့ပေါ့နော်ငါ့ unblock ပုံစံလေးငါတို့ကိုတီးကိုဆိုအဲ့လိုမျိုးလေး live လွှင့်ကြမယ်ပါညာဆိုတော့အဲ့မှာမှာစပြီးတော့အကောင့်ထဲပေါ်ပြစ်မယ်တော့မဟုတ်မင်းတို့ပြောသွားတဲ့အချိန်မှာမင်းတို့ပြောပြီးတဲ့ကငါအဲ့ဒါကိုစိတ်ကူးရင်လေစိတ်ကူးရင်ပြီးတော့အဲ့အကြောင်းအရာကိုငါအနီညွန်နဲ့အနီဖြူကိုငါတော့ပြောပြအနီညွန်နဲ့တီဖြူအနီဖြူဒီလိုလိုပဲမင်းတို့ကိုလည်းငါမိတ်ဆက်မနှုတ်အောင်လည်းမိတ်ဆက်ပေါ့နော်မိတ်ဆက်တို့အန်ကဒီလိုလိုပေါ့ဒီလိုလိုရှိတယ်ပေါ့သူတို့ဒီလိုလိုလုပ်နေတာဒီလိုရတယ်ပေါ့အဲ့ဒါတော့ကျွန်တော်တို့လုပ်ဖို့ unblock လုပ်ဖို့တော့ကိုဟိုပစ္စည်းတွေလိုတယ်ပေါ့နော်။ဘာပစ္စည်းညာပစ္စည်းလိုတယ်ပေါ့။အဲ့ဒါလေးဟိုအနေညိုဘယ်လိုမြင်လဲပေါ့ဆိုတော့မှအနေညိုကစပိုတင်ပေးတာပေါ့။အဲ့ဒါနေစပြီးတော့အခုချိန်ဒီပါပဲနော်။ဟိုအဲ့ဒီကနေလိုအပ်တဲ့ပစ္စည်းတွေဝယ်ပေးတာစအခုချိန်ဒီဒီအားတို့ဝချင်းအိမ်ကားတာတို့စားစေးတွေကအဆုံးပေါ့နော်။ဒါတွေလုတ်ပေးနေတာဆိုတော့ဒါကတော့ကျေးဇူးတင်စရာပါ။ဒါကတော့အနေညိုနဲ့အနေညိုကလုံးဝကျေးဇူးတင်စရာ။ပြီးတော့အမ
PG ပေါ့ဟုတ်တယ်အာ PG ကလည်းတကယ်ကျေးဇူးတင်ရမယ်မှာပါအဲ့တော့ဟမှာဖြစ်ချိင်ုဆက်ပြပောြဆောက်ဆက်ပြောပါပြောပြောဟောအဲ့တော့ပြမောှာပြဖြစ်ောချပြင်ောတပေြาောะဘလို့လဲဆိုတာလေဟိုဒေါ်လာဈေးကရှင်တက်နေအချိန်၄ထောင်ကတ်တယ်ဒေါ်လာဈေးက၄ထောင်ကတ်နေအချိန်ဖြစ်နေတယ်ဘာလို့လဲမသိဘူးမမို့လေမအော်မကပ်မ2022ရောက်နေပြီဟုတ်တာပေါ့၂မထောင်ကနပ်ဆမနေမကရပ်ောက်တတဲ့ယ်ဟုတ်မဟုတ်ဟကာတ်တယ်မဟုတ်ဘူးကတ်တယ်ဒမီှလန်ိုတင်ယ်မှာဇူလိုင်မှာမဟုတ်ဇူလိုင်မှာတိတ်ဇူလိုင်မှာမတက်သေးဘူးကွာဇူလိုင်မှာ1000အောက်ပဲရှိသေးတယ်ဟိုက1900 no1300ကွာနော်အဲ့တော့မ1000ဟုတ်ဘူးဦးဖြစ်2000လာတယ်ကျော်တယ်1000ဟကျုော်တ်တယ်မကွဟာုနတော်၂ထောင်ကျဇော်ူတလယ်ိုင်ခွန်လာပိုင်းမှာ2000ကျော်ဇူတလိုယ်ိုင်အဲ့တော့2000ကျော်တယ်၂ထောင်ကျော်နေ၂ထောင်ကျော်နေအဲ့မှာ၂ထောင်ကျော်နေပြီးတော့ဘာကိစ္စအဲ့လိုမျိုးတစ်ခုတည်တင်းတစ်ခုအကြောင်းနေ၃ထောင်ကျော်အဲ့လိုမျိုးပြီးတော့ထုံးတာနိုင်မယ်နည်းနည်းလေးတက်ပြီဆိုတာနဲ့ဈေးဆွဆွတင်တင်နေကျွန်တော်တို့ရေဒီယိုမယ်လိုဒီချတော့မယ်ဟေးဆိုတဲ့အချိန်မှာအဲ့လိုမျိုးတင်မှဒီအော်ဒီယိုပစ္စည်းကအော်အော်ဒီယိုပစ္စည်းတွေဈေးတက်တာကြမ်းဈေးရန်တော်အဲ့ဝဒါတက်ငါတတယို့်ဆကိုအဲ့ဒါငါတို့ကဟိုမလားစက်တင်ဘာမတိုင်ခင်စက်တင်ဘာစက်တင်ဘာလမှာပဲလေဟုတ်တယ်ဟုတ်တယ်စာကန်နီးမှာပဲဝယ်ရာလေအဟမုအမတ်တော်စက်ဟုတ်တယ်ဟိုဟိုကိစ္စဖြစ်တာမလားဟိုလေကြီးကတိုက်ပွဲဖြစ်တာလို့ပါဦးညာတို့အဲ့ဒဟုီတ်တယ်ဟုတ်တစယ်က်တင်ဘာမတိုင်ခင်ပါလေဟုတ်တယ်ဟဟုုတ်တ်တတယ်ယ်ဟုတ်တယ်အမဖြစ်ချင်တော့တင်မထုံးစံတိုင်းဝယ်ရတာပဲဝယ်ရတယ်ဆိုတာဒီ audio ပစ္စည်းကြီးကတင်မသူရောင်းတဲ့ဆိုင်ကလည်းဟိုသူတို့ဝယ်ရင်စီကဘလောက်မြန်မာငွေဘလောက်ပေါက်တာနဲ့ပဲဝယ်တော့ဒေါ်လာဈေးကိုလက်ရှိငွေပေါင်ဈေးနဲ့ပဲမြှောက်ပြီးပြန်ရောင်းတာဆိုတော့အဲ့လိုဟဈုေတ်းတကယ်အဟရုတ်င်တယ်တော်တော်များတယ်ဗျများတယ်ချစ်ချင်တော့ကျွန်တော်တို့ကလည်းအဲ့လိုမျိုးအမြင်ဒီတောက်လျှောက်ပြောခဲ့လို့ပဲဝတ်ကျွင်းကအမြင်ကျွေနေရဆိုတော့ဟိုရှိရဆိုဂီတာတွေပဲရှိရဒီကွန်မိုက်တီဒီမေဇာတွေကလိုလာဝယ်ရတာပေါ့ဘာလို့လိုလဲဆိုတော့ဒီတိုင်းမှင်းလို့မရဘူးလားဆိုတော့ဘယ်လိုပြောရမလဲကျွန်တော်တို့ကကောင်းကောင်းပေးကျင့်တာရေပြီးတော့အဲ့တော့ကဒီ YouTube ကိုလည်းစလုပ်မယ်ဘာညာဆိုပြီးတော့စဉ်းစားလိုက်တာပေါ့နော်အဲ့နဲ့อื okay มထားမယ်ချတော့ကောင်းအောင်ပဲချမယ်ဆိုပြီးတော့ဘယ်လိုဝယ်ပြသွားပေါ့ဝယ်ပြသွားပြီးရင်ဘယ်လိုစုလဲဆိုတော့တင်မလားကျွန်တော်ကဒီပတ်ဝန်းကျင်ရှိတယ်အဲ့ပတ်ဝန်းကျင်ကိုကျွန်တော်တို့ဒီမှာတချင်းတိုက်တဲ့ဟာတွေ live တကယ်လွှင့်တဲ့အချိန်မှာအတန်မကြောက်လို့ဘုရားဒီဘယ်လိုပြောရမလဲ sound proof ကတည်းကအဲ့ဒါ time version ပဲတင်မှာပါတယ်လူလားလောပြောရင်4ဟုတ်ဖို့အဲ့ဟာတကယ်တိုင်ပတ်တာရွာအဲ့ဟာအဲ့ဒါတကယ်ဦးချအင်းမှတ်တတိရုံးပချုါပ်ရပဲတဲ့တိုင်ပတ်တာနော်ဦးဘချာင်းလတို့ောင်းဆနက်ဲ့ပချြုောပ်ရလိိုုက်က်ပတိုါင်ပတ်တာအဲ့ကိစ္စငါစားငါစားအဲ့ကိစ္စလေဆိုတော့ပထဟမိုလေပြောပြောပြောမနေပါဗျာမမေ့လားမသိဘူးနင်တို့အဲ့ဒီအဲ audio ပစ္စည်းတွေပေါ့အဲ့ဒီပစ္စည်းတွေဝယ်တော့ကွာငါအစတည်းကပတ်စံဆိုအရင်နှမျောလိုက်တယ်ဆိုတော့လေเออแเตอ่าเดี๋ยวเดี๋ยไอ้วลาเดี๋ยวนี่อ่ะเอ้ยเดี๋ยวเราลาบาลาญาลาเนี่ยอะล่ะ तू อ่ะไอ้หลูนี่ပြောหลูเลยไอ้ญาก็ तू นะเจจี้กောက်ตัดพี่รอเลยกระดาษตันนี่ไว้หน้าท้องก็เลยเฮ้ยก้องไล่ด่าเฮ้ยจีนเนี่ยก้องไล่ด่าอะล่ะไอ้หลูนี่ล่ะก็ฟาวล์น่ะถูกด่าพี่มั้ยเฮ้ยก้องไล่ด่าเฮ้ยก้องไล่ด่าก็ไม่ป่าวไม่ป่าวพี่งาไม่กงพี่ชนะไม่กงลงงาเน่ไอ้นี่โน่ถ่ายเปียวอ่ะตะไอ้ตรงอ่ะดิอะเดี๋ยวเอลีเอลีအဲ့တော့ကလေတကယ်ကြီးရတယ်ဗျာဘယ်လိုကြီးရလဲဆိုတော့အဲ့လိုမျိုးဟိုဘာမှတိတိချာမသိဘူး audio ဆို audio နဲ့ပတ်သက်ဆိုတော့တခြင်းနားထောင်တာနဲ့ MP3 download ဆိုရတော့ပဲကောင်းကောင်းမွန်မွန်သိခဲ့ရတယ်ကျန်တာကဘာမှတိတိချာကြဟုတ်တယ်ဟုတ်တယ်မသိတော့အကုန်လုံးစံတော့ over နဲ့ season 1ကတော်တော်ဒါနားထောင်ခဲ့တဲ့လူတွေကိုတကယ်အားနာမိပါတယ် season 1ကဆိုတော်တော်ဆူဆူပဲเนาะအတန်ပိုင်းဆိုင်ရာတွေပါညာတွေတော်တော်ဆူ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 မှတော်တော်ဆူဆူအဲ့ဒါမှဟို season 1ပြီးတဲ့အထိကိုတော့ဟိုဘယ်လိုပြောမလဲအာဘယ်လိုပြောမလဲစိတ်ပြက်ခံပြီးနားထောင်ခဲ့တဲ့လူတွေကွာအဲ့မှာတွေကွာအမာခံကြီးတဲ့မှာအခုချိန်ဒီကိုအားပေးနေတာကွာသူတို့ season 1 နေပြီးတော့မှ2 season 1နဲ့2နဲ့ကြားထဲမှာကျွန်တော်တို့ပြဿနာတစ်ခုဖြစ်တယ်ပေါ့အဲ့ဒါကဝတ်ချင်းရွှေ့ရတဲ့ဥစ္စာပေါ့ season 1 season 1က9ပဲရှိတာเนาะတန်းမရှိဘူးเนาะ9မှာငါတို့ဖြတ်လိုက်ရတယ်9နော်မှာတော့ငါတို့သူစုပါစ9မှာငါတို့ပြေးရတာဟိုပြေးရတဲ့အကြောင်းအရာလည်းဟို UG ကောင်လေးတယောက်ပေါ့ဒါမနှုတ်ရုံနဲ့တည်ရယူကောင်လေးတည်ရတောင်းမြိုက်လားလာလေအဲ့ဒီကိစ္စကလည်းပြောရရင်နည်းနည်းတော့စားရပါဆိုတော့ဟိုဒီမောင်လင်းနဲ့မောင်လင်းနဲ့ငါနဲ့ငတ်တာပေါ့နော် तू ကစားစရာလာပို့ပေးမယ်ဆိုလို့တကယ်တကအေးအော်ဟေးဟေးဘယ်လိုလဲဆိုတော့စားစရာလာပို့ဟိုစားစရာ तू အဲ့နေရပြကျွန်တော်အဲ့ရနေဦးချင်းကျွန်တော်ဘာမှမသိသေးဘူးမနှုတ်ရပြောဟဲ့ဘာမှမမှန်ဘာမှမစင်းဝင်နေအောင်နဲ့မားတဲ့ तू ကလာပို့ပေးမှရှိရဲ့အဲ့ဆိုရမီးပြတ်နေရောဗျာထမင်းမဲစင်းဝင်ထားလိုက်တဲ့အဲဒီတိုင်းပဲပေါ့ထမင်းမဲစင်းဝင်ထားလိုက်တာပေါ့อืมတကယ်တော့ဗျာအဲ့လိုမျိုးရောက်လေရောက်တော့အမဲကြော်ပေါ့မဲကြော်ပါဗျာတကင်းနည်းနည်းလေး
这要杀到我没戏。啊，我表姐姐娘，俺几家都看了呀，也对的。对面叫侬侬，东里一老的女佣，那把王，嗨，打比错俺的啥月，video 41，那比崩啊差了呀。拉布的这要个八娃哦，主要来我今我对你着，你伢让我们休息，打龙舟一下休息休息嘛呗。哇，阿拉个莎莎比较比较没说耶，你不喏，你哎，这要八多来钱嘛？你哥哥那边收拿不喏，比较没说。哥哥啊，哎，这样那多少对钱？我没有用哇，对啊，哎，这样那多少对钱？看着咯，我哎，现在多啊，瑞士伢种都骗你咯，都靠偷干没收着。哇，哎，这哪里着？哎。我没有牛，已经考了吧？哥哥骗你了，考不了等下我见到你阿姨学。不，俺老来骗了的，哎，video melody 的哇，哎，伊嘛 video melody 学牛，表现的呼吸的，忙嘞那只弄的大一巴达的呼吸的，来没木漏的，来没乱打呼。好的，艾拉，这个八岁啥？嘛，八他妈喂嘛，来没木漏的，俺呢，没嘞，他不漏双眼嘛嘞，多彪啊！我乖，哎，说了个。哎呦啊，忙哩呢，这弄呢，现在打一百大个，来回摸着，哎，差不多死耶。application 里边有不漏洞啊，没没丢。下面哎，我这弄嘞的，哇，你别那玩意呢，没钱丢，忙哩他丢嘞，多嘞，而且哎，钱妈妈多嘞，来回摸明天东西不漏了，搞定了，啊，得等来几啊？对吧？没差不多弄呀，没丢嘞，这弄都快呗的，啊，不嘞，的个瓜的没咋啦，把啦，那吃破天嘞喏。冇好，不如来说，对吧？别在那的 Facebook 虽然露面下呢，地表个地大把地稍微的酷娃娃，阿里没有哎哎，虽然阿们的酷呢，帮不了嘛。地表个下呢，全部的变转那个，毕竟哦，对嘛，广东爱到广东的第一站，在清代一站做了大一半呢。在清代一站大一半的，对嘛，把不露露讲没把来嘛，对嘛，哈大一半年前嘛，现在跌到小 A 呀那边，对阿们几双眼一样哈。高频啊，不如那样的什么弟弟算有一撇哇，撇完了，啊，要妈妈的这个得了一月多少？比如，我们就讲的，哎，东阿叔父，之前阿来把他们弄啥乱呢？清说的，李瑞啥道理？我稍微的留他了哩。我稍微的阿来，阿来来阿妈妈的瓜的啦。帮忙说的，收买都得要钱子耶的，我表妹都的哦。哎，李瑞稍微的阿，阿生那点特别比他了哩。哎什么？好的，好的。我阿公老想要妈骗了，稍微的阿来得留一点的啊。老李说嘞说的，怪不嘛说，之前那边妈的高一，阿来没有。好的，那你要发钱的发钱嘛吧，像我们有人没有钱的发，咱们就骂的。诶，这苦这苦苦，慢慢没有呗。这哎呦，个我天妈天咪了。买一个，我多多少收吧？喏，这个龙啊，我用东啊，我比较蛮熟悉在玩里捞来呀啦。好的。Season 1都龙啊，都有 time 吧的。哎，我 Blue Nine 的哪种家来没得呢？我爱东啊，基础点还没得要起哦。喏，我打开就来玩没，我没办法，爱东啊，这个基础点来的啦。先用哎，我 Radio 哪 Melody 啊。里版？好的。的哎，比如买里边啥呗，吃的瓜，都来拿汤杯给了的啦，拿汤杯了都过来，不如叫么嘞？我拿汤没得变都咸来味的。了，一般都老杯给的瓜。好的好的。多少哎，多少不买地方买地的瓜，那我就得了的。等下你听了，哎呀，那个妈你呀，听走了，吧嘞，牛津妈也得呀，听，走牛吧津嘞，也得听。走吧，走吧，好了，走完吧嘞，呀。哪里变数牡丹，哪里遍地呢？哎，这钱不输给嘛？地钱啊，然后就那路开，走白毛，然后过走白夜，没问呀，就那路开的中啊，就那路开完子，就那路硬的呀，不呢？大家开的的钱嘛，哎，妈妈哩，钱走嘿，走白的钱，就那路开完子咯，你大哥，我大老皮了，我是你说的，哎呀妈，我们丢了啦。咋留个来听一下？我的，没弄那个了嘛？在院里丢的吧，家伙，好的，我办得不了了。没丢呗。哎，嗯，啥些东老西东老了西去，要不？啥些老东西要不？没办嘛做。哎，你啥些老东西要我了？俺那叫四千万，这都不用都看的，比怪我呢。是咯，Season 1啊，我比那亚的钱呢，就完了哩，兄弟也记下那亚了，我侬不要没说的，我 Season 还没洗，爸妈没洗白呢哩。好的。season 1的话，这都不用都看的，我呢，他们哎，不用都看讲的嘛，故意别个的独立这都写的，我呢嘛，哦，这呢的 audio。
ပစ္စည်းနဲ့ဘယ်လိုသုံးရမလဲဆိုတာလာပြောသွားတဲ့လူတွေလို့ဒီပြောကိုပီရောပေါ့နော်ကိုပီတောင်အခုချိန်ညီမှတ်မိနေတဲ့လူတွေရှင့်ရှိမှာပေါ့နော်ဟုတ်ပတါယ်ရဲ့ကိုပီရဲ့ငါတောင်ပဲငါတောင်ပဲကိုပီရဲ့ကိုငါ H တောင်ရပဲဲနောက်တစ်ယောက်ဘယ်လိုလဲငါလေးမမမီရောငါလေး PHA လားမသိဟုတ်လား hard A ဒါမသိနာလေကဟုတ်နာမည်ရတာဟိုလူဟိုနာမည်အရင်းနေမဟုတ်ဘဲနဲ့ကျွန်တော်အရင်ကသုံးခဲ့တဲ့နာမည်တွေကိုအခုပြန်အစဖော်ရခြင်းမှာနည်းနည်းလေးဟိုမှတ်မိတာလေးရှိရင်တိခံမိနာထောင်ပြပါဘောနော် sorry ပါလို့ကျွန်တော်တို့အဲ့မှာခုနကမနူကပြောရလို့ဘောနော်သူတို့တယောက်ပေါ့သူတို့ဟင်းလာပူရင်းထဲမှာအဲ့မှာမှာ location ပေါက်လို့အဲ့တယောက်ကပါသွားတော့ပါသွားတဲ့တယောက်ကလည်းအဲ့ဒီ season 1ကျွန်တော်တို့စထားတဲ့ radio melody စထားတဲ့ဒီဝချင်း location ကိုတည်သွားတော့ကျွန်တော်ကနေရာထွက်ရရတယ်ပေါ့အဲ့ဒီနေရာမွှေ့ခင်အချိန်မှာပြဿနာပါတစ်ခုရှိတယ်ဩငါဟိုခုနကညှက်စီးလို့ကိစ္စပြောဖို့ပထမဥစ္စာမှာဟို radio melody စမယ်ဆိုပြီးတော့စတယ်လေစတဲ့အချိန်မှာငါရဲ့ဝချင်းကိုထားခဲ့ပြီးတော့မင်းတို့ဝချင်းကိုရောက်လာတယ်လေလာပေါင်းတယ်လေငါအဲ့မှာပဲနေတယ်လေနေပြီးတော့ဘယ်လောက်လောက်ကြာလဲ3လောက်လောက်3 4လောက်လောက်ကြာလားမသိဘူးနော်4လောက်လောက်3လောက်လောက်ကြာလားမသိဘူးအဲ့မှာငါထားခဲ့တဲ့ဝချင်းအိမ်ကစုံတွဲဟိုပေါ့ UG စုံတွဲပါသွားတယ်ပေါ့ဖန်ခံရတယ်ပေါ့ဖန်ခံရအချိန်မှာကန်တခုဟိုဟာဖြစ်တာကသူတို့အသွဲကငါတို့ဝချင်းကိုမသိတော့အဲ့မှာတည်းကမရှိရဘူးလေနင်တို့ဒီအခုတယောက်ဖြစ်လာတော့မှဝချင်းရှိရဆိုတော့အမဘာအခက်အခဲတွေဖြစ်လဲဆိုတော့ဒီ radio melody အခု season အခု season 3ပြီးသွားပြီပေါ့နော် season 1 2 3ဒီ3ကာလမှာကျွန်တော်တို့နေရာနှစ်ခုချိန်ရတယ်ပေါ့နေရာနှစ်ခုချိန်ရတယ်ပထမတစ်ခု season 1မှာဖြစ်တော့ကဆိုရင်ညာတွင်းချင်းပေါ့နော်မရှိလို့မရတော့ရွှေ့မှရမယ်ဆိုတော့ကျွန်တော်တို့အရေးကြီးပစ္စည်းတွေကိုကျွန်တော်တို့တဲတယ်အဓိကတော့ဒီ radio နဲ့ပတ်သက်တဲ့ပစ္စည်းတွေဂီတာတွေမစ်စာတွေဘေးစတပါအကုန်ပေါ့ကျွန်တော်တို့အဲ့ဒါတွေတဲပြီးတော့ဟိုကံကောင်းတာတစ်ခုကဒီဟာမရွှေ့ခင်တည်းကငါတို့အိမ်ကျိုရှာရလားမသိဘူးဟုတ်လားဟုတ်တယ်ဟုတ်တယ်အင်ဂျူရှာဟာ sorry sorry ဟာအင်ဂျူရှာရလားမသိဘူးမနူလားဟုတ်တယ်ဟုတ်တယ်အဲ့တုန်းကအဲ့ဒီအိမ်ကလည်းဟိုအကြောင်းရဲ့အခြေအနေမျိုးမျိုးကြောင့်ကွာဒီနေဖို့ဆက်အဆင်မပြေတော့ဆိုအိမ်တစ်ခုကျိုရှာထားတော့အတော်ပဲဖြစ်သွားရပြောရမယ်နော်အဲ့တုန်းကတော်တော်ကံအဓကိောကင်းရတယ်အဲ့ပေါ့တုန်းကလေဟိုအိမ်ရှင်းပြောရလေအရင်ပဝင်ညာပြောတယ်စူညာနေလို့ဆိုပြီးတော့အဲ့လိုရက်ွက်အုပ်ချုပ်ရေးမူပိုင်းနဲ့ဝင်မလာပဲတော်တော်ကံကောင်းတဲ့လူပဲပြောရမယ်ဟုတ်ပါအဲ့ရနေပြီးတော့ရွှေ့လာတဲ့အချိန်မှာညာတွင်းချင်းရွှေ့တော့လိုအပ်တဲ့ပစ္စည်းတွေပဲတဲတယ်ပေါ့နော်တဲပြီးတော့ကျွန်တော်တို့ဟိုအရှိမကြုံခါထားတဲ့ဝချင်းတစ်ခုမှာကျွန်တော်တို့ပစ္စည်းတွေလာချတယ်ချပြီးတော့ရပိုင်းလောက်စောင့်ကြည့်လိုက်တယ်ရပိုင်းလောက်စောင့်ကြည့်တယ်ဆိုတော့အဓိကဟိုမှာကြံနောက်ထပ်ကြံခဲ့တဲ့ပစ္စည်းတွေကိုထပ်သွားယူဖို့ပြီးတော့အခန်းကပြန်အမ်းမှာဖြစ်တဲ့အတွက်ဟိုအဓိကဒီဟိုရှိမပါသွားတဲ့ကိစ္စနဲ့ဘာတွေဖြစ်နေလဲပေါ့ဒီတည်င်းစို့တွေဘာတွေတခြားနားထောင်ပြီးတော့မှနည်းနည်းလေးအေးတယ်အဆင်ပြေတယ်ဆိုတော့မှဟိုအင်ရှင်ကိုအခန်းပြန်အမ်းမှာဆိုတော့ငါတို့ခုနကလုတ်ခဲ့တဲ့ဟိုစောင်းမြူတွေတက်မှာအဲ့ဒါတွေဖို့တွေပြန်သွားခွာတာတို့အင်တန်ရှင်းကြီးလုတ်တာတို့ကြံခဲ့တဲ့ပစ္စည်းတွေယူတာတို့ရွှေ့တာတို့ဒါကဟိုဝူဂျင်ဟို UG တွေရွှေ့ရင်လေ UG တွေကတော့တိတ်ပြီးတော့ဟိုအိတ်ဆာတိတ်မရှိဘူးကွာဘာလို့လဲဆိုတော့ပစ္စည်းများများဆဆမရှိဘူးလေတဲ့မလားငါတို့ကြတော့ဟိုတော်တော်ဆောက်လို့ရှိတယ်ကွာတဲ့ဟုတ်တယ်အရာတွေပစ္စည်းဒီ audio ပစ္စည်းနေတော်တော်ဆောက်လို့ရှိတယ်ဘာမှလည်းမတင်နိုင်ခုဆိုလို့ရှိရင်ဟုတ်တယ်ဟုတ်ပြဿနာကဘာလဲဆိုတော့အခုတစ်ခုခုနေရာရွှေ့ပြီဆိုရင်အခုချိန်นี้ကိုကွာဟိုလုံခြုံအောင်ပဲနေတော့တယ်သိမလားဟိုတစိမ်းမခေါ်တော့တာတို့တစိမ်းမလာအောင်တစိမ်းကိုကွာအိမ်မဖိတ်တာတို့ဘာလို့ခုခုကိုကိုယ်တို့အဖွဲ့ကိုယ်တို့ဘာကိုလုံခြုံအောင်နေလိုက်တယ်နေလိုက်တဲ့အချိန်မှာအခုပါတက်တာလဲဆိုတော့ဘယ်လိုပြောမလဲအပြောင်းအရွှေ့တစ်ခုပစ္စည်းအချိန်ကျအိမ်အပြောင်းအရွှေ့လုပ်တဲ့အချိန်ကျရင်သိမလားအရင်တော့အလုံးမရှုပ်တော့ဘူးကွာဟုတ်တယ်ပြဿနာပါလဲအော်ဆောင်းမြူဒီဟိုဟာ report တွေကတ်တဲ့ဥစ္စာတွေကလေအင်ရှင်တွေကိုပြန်အပ်တဲ့အချိန်ကျရင်ငါတို့တားတယ်အကုန်လုံးပြန်ပြီးတော့ဈေးတုတ်ပါညာအကုန်လုံးကွာပတ်စံကုန်တယ်နော်တော်တော်ကုန်တယ်နော်ဟုတ်ဟုတ်တယ်ဟုတ်တယ်၄-၅သိန်းလောက်ကုန်တယ်နော်အိမ်ပြဟုန်တ်တပယ်ြကင်ုပန်ေတးယ်ရကုတန်ယ်တယ်နော်မပြင်းမပြလင်းို့တော့မရဘူးပြင်းလို့လည်းမရဘူးလေပြလေးကပြောလေသူများနေရငှားဟာဆိုရယ်အဲ့ဒီအချိန်မှာမမမရပြောမယ်ဆိုဒီ season 1 B သွားတော့ဟိုဟိုဘက်ဒီဝချင်းအသက်မှာလေအခြေတခြားဖြစ်သွားတဲ့အချိန်မှာငါဒီဒေါ်ရီကိုထွက်လာလို့လုပ်လိုက်တာလေอืม
အဲ့ဒီအချိန်မှာဒီတော်ထဲမှာတော်ထဲကိုထွက်လာပြစ်တာနဲ့ပတ်သက်ပြီးတော့အဲ့လိုပေါ့ငါလဲ review မလုပ်ရင်အဆက်တွေပြတ်သွားတာပေါ့အဲ့ဒီအချိန်ကနေစပြီးတော့ဟုတ်တယ်ဟုတ်တယ်အဲ့လိုနဲ့ပြီးတော့မှဟိုအဲ့ဒီအချိန်မှာဘယ်လိုစဖြစ်လဲဆိုတော့ဟိုငါကနေပြီးတော့ဒီဟို commune ညိုဘာလို့ငါ review melody တက်ဆိုတော့ငါခေါ်တယ်ကိုအကူဆိုတော့အတန်ကောင်းနေဆိုတော့အဲ့ဒီအချိန်မှာ commune ညိုနဲ့ညိုနဲ့ဆက်ဆက်မိပြီးတော့အဲ့မှာ review melody season 2ကနေပြီးတော့လူသစ်တွေနဲ့ပြန်ပြီးတော့စဖြစ်လာတယ်ပေါ့နော်ဟုတ်တယ်ဟုတ်တယ်ซีซั่น2မစခင်မှာซีซั่น2စတော့မယ်ပါညာဆိုပြီးတော့ဒီအိမ်သစ်ရောက်တော့လေซีซั่น2စမယ်ပါညာလုတ်ပြင်နေတဲ့အချိန်မှာတင်ထပ်ပြီးတော့ငါတို့ရှူရတာလေဟုတ်ခွေပြေးခွေပြေးပစ္စည်းတွေထပ်တဲ့ပြီးတော့ဒီအိမ်တကြီးကိုထပ်ထားခဲ့ပြီးတော့ထပ်ရှူရသေးတယ်တယ်ဟုတ်အလိုက်ဲ့တော့ဘာဖြစ်ပေါ်တာတလော့ဲမှတ်မိလားအဲ့တော့ကဒီခုနကငါပြောတဲ့ဒီ UG ကိစ္စလေအငါော်အိမ်အဟောင်းတမှာာဝူချင်းအဟောင်းမှာပါသွားတဲ့စုံတွဲကိစ္စအဲ့ကိစ္စလာဆက်နွယ်တာကွာတဲ့တော့အမှငါတို့ရှေ့ရသေးတယ်ကွာရှေ့ပြီးတော့အမှ season 2ကြီးကိုစကန်ဒီမှာမှနားလိုက်ရတော့ကွာခဏနားလိုက်ရဘယ်လောက်လောက်နားတလောက်လောက်လားမသိဘူးနော်ဟုတ်တယ်ဟုတ်တယ်ဟုတ်ရှေ့လောက်ဒမီယ်မပါဘူးဟုတ်တယ season ဟုတ1်နဲ့2နဲ့ကြားတယ်မှာဆို2လကျော်ကြားတယ်ဟုတ်တယ်ဟုတ်อတယ်2လငါကတျိော်ုက့ြားတဒယ်ီအပြောင်းရှိအအစ်ရရေေားက်ချင်းနဲ့ဟိုချင်းအစ်ရရောက်ဟိုချင်းအစ်ရရောက်တော့မှ season 2ပြန်စားဖို့အတွက်ဆိုပြီးတော့လေတည်တာပဲတလောက်လောက်ကြားတယ်နော်ဟုတ်တယ်ဟုတ်တယ်မပြောမှစမယ်ဆိုဝုန်းတိုင်းဆိုပြီးတော့စကွာကိုမင်းညိုရဲ့ငါရဲ့မင်းသူ့ပြီးရဲ့စကွာဆိုပြီးတော့မှအဲ့ဒါတော့မှတ်သိရပါဘူးအစီအစဉ်မရှိပဲနဲ့လေဟုတ်တယ်ပို့စောက်တင်လိုက်တာလေအေးပို့ကောက်အဲ့တယ်တော့ချတောော့သွရားှိလို့သေးရဲ့မလားမရှိရဘူးဟုတ်လားဩစောက်ကပြန်သွားပြီတော့စီရဲ့ဆိုတော့မိုးတိမ်ရဲ့တိတ်မခွာဘူးနော်ရှေ့ရှေ့စတူနောက်တူဆပိုဲဟုဆတ်ိုလတာူတူအမပဲတရားတွေကဒီငါရဲ့နင်တို့ရဲ့အတူရှိခဲ့တဲ့အချိန်အဲ့မှာနောက်ဆုံးဖြစ်သွားတာပဲနော်ဟုတ်တယ်ဟုတ်တယ်ပြီးတော့အမှတ်တရတယ်တော်တော်ဆုံးသွားပြီပေါ့နော်အမှတ်တရတယ်တော်တော်ဆုံးသွားပြီဒီ podcast အပိုင်းနဲ့ဆိုလို့ရှိရင်တနားလောက်ရှိမယ်ထင်တယ်အမှတ်ဒီအဆုံးထိနားထောင်ပေးလို့ဆိုရင်တော့တော်တော်လေးကျေးဇူးတင်ပါတယ်ပေါ့နော်ဟုတ်ဆိုကျွန်တော်ပြောနေကြဒီအခုကျွန်တော်တို့နဲ့ကျွန်တော်နဲ့အတူကွာနို့တို့မနုအောင်နဲ့ပြောနေပုံစံဘယ်ပြောမလဲအရင် share podcast ပုံစံနဲ့မတူဘူးကွာ share podcast ပုံစံနဲ့ကြတော့ဟိုနည်းနည်းလေးအဲ့လို podcast ပုံစံနဲ့ပြောတယ် knowledge ပိုင်းနေပြောကြ share နတဲ့ာပါတယ်အဲ့လိုမျိုးတခုပါတယ်ဒါပေမဲ့အခုမနုကနေကွာနုနဲ့ကျွန်တော်နဲ့ပြောတဲ့ပုံစံကြဘယ်လိုလဲဆိုတော့အဲ့လိုတငငချင်း3ယောက်ငါတို့တွင်ခဲ့တဲ့နှစ်ပိုင်းနေကဘယ်လိုလုပ်ခဲ့လဲဆိုတာမျိုးကြီးပေါ့နော်အဲ့နည်းနည်းလေးပုတ်ပုတ်ပါပါပေါ့နော်နားထောင်နေတူရီရတယ်ဘာမှလည်းထွေထွေထူးစဉ်းစားရမလို့ဒီတိုင်းပုတ်ပုတ်ပါပါလေးနားထောင်ရရပေါ့နော်ပြီးတော့ radio melody ဘယ်လိုဖြစ်တာလဲဆိုတာလည်းတီးခွင့်ရကြတယ်ပေါ့နော်အဲ့တီးခွင့်ရကြအောင်လည်းအရင်အရေးကြီးတာဆိုလည်းမဟုတ်ပါဘူးဒီတိုင်းတက်တက်စကားတင်စားပြီးပြောလိုက်တာပေါ့နော်ဒါဒီအပိုင်းကြီးကနေနည်းနည်းရှည်သွားပြီပေါ့နော်အဲ့လိုရှည်သွားပြီဖြစ်တဲ့အတွက်ကြောင့်အမ်ဒီအပိုင်းကိုကျွန်တော်ဒီမှာပဲရက်ချင်ပါတယ်ဆိုတော့နားထောင်ပေးတဲ့လူတွေအတွက်ကိုဒီကွာနို့ရောမနို့ရောနည်းနည်းလို့နှုတ်ဆက်စကားလေးပြောပေးပါအောင်လို့ကိုကြီးဖ่ายာနေနဲ့အရင်ပြောလိုက်ကိုကြီးဖ่ายာနေနဲ့အရင်ပြောလိုက်ဒီပါပါမကောင်းကြောင်းဘူးနားထောင်ပေးတဲ့လူတွေကိုကျေးဇူးတင်ပါတယ်ဒါခုနောက်မောင်လေးပေါ်ပြောလို့ပဲကျွန်တော်တို့ကဟိုတခြားဘာမှ knowledge sharing ဘာမှအသိပညာပေးတာတွေပါမဟုတ်ပဲねကျွန်တော်တို့ကြုံရတဲ့ဥစ္စာကျွန်တော်တို့ကြုံခဲ့တဲ့ဥစ္စာကျွန်တော်တို့ဘာတွေဖြစ်ဖြစ်ခဲ့လဲဘာတွေကြုံခဲ့တယ်ဘာတွေလှုပ်ဆောင်ခဲ့လဲလှုပ်ဆောင်ခဲ့တဲ့ဥစ္စာဘာတွေလှုပ်ဆောင်ခဲ့လဲဆိုတဲ့ဥစ္စာလည်းဂုဏ်ယူပြီးပြောတာမဟုတ်ဘူးဗျာလှုပ်ခဲ့တယ်လှုပ်ခဲ့လို့လှုပ်ခဲ့တယ်ပြောတာပါဒါမဲ့ဒါတွေကအကြောင်းအရာအစုံမဟုတ်ပဲねလူရင်းတို့ရှင်ကျွန်တော်တို့ခြုံပြီးပြောရတာဖြစ်တဲ့အတွက်မိကြံခဲ့တာရရှိကောင်းရှိမယ်ကျေးဇူးကျေးဇူးတင်ထားဟိုကျေးဇူးတင်ရမယ့်လူတွေကျေးဇူးတင်ဖို့မေ့နေတာတို့နာမည်တွေမေ့နေတာတို့အကြောင်းအရာတွေအမှတ်တရတွေဟိုရှိခဲ့တာနဲ့မင်းဒီလိုမျိုးထည့်မပြောဘူးလားငါတို့ကဒီလိုရှိခဲ့တယ်ဆိုပြီးတော့အဲ့လိုလေးလေတချို့ကြီးလည်းရှိမှာပဲပေါ့ဒါမှမဟုတ်ကျွန်တော်ကောင်းတယ်မှာမမိုရီဟိုမမမီကောနော်မမမီတော့ကျွန်တော်ပြောလို့မထွက်ဘူးပေါ့မမီနော်ကျွန်တော်ပြောထပ်မှာပါပြောထွက်ရင်လည်းဒီထက်ပိုပြီးအပိုင်းရှေ့ဖို့ပဲမျောအပိုင်းရှေ့ဖို့ပဲရှိတယ်ပေါ့နော်ဒါပါတော့အဲ့တော့ကျွန်တော်ဆိုလိုချင်တဲ့အပိုင်းဒီကျွန်တော်တို့ဒီလိုမျိုးလုပ်လိုက်တဲ့ podcast ရဲ့ရည်ရွယ်ချက်ကဘာမှမဟုတ်ပါဘူးကျွန်တော်တို့၃ယောက်ကျွန်တော်ရဲ့မနုရာရဲ့မောင်လေးရဲ့ဒီတိုင်းဘယ်လိုပြောမလဲအလားပါတလားပါအလားပါတလားပါပေါ့နော်ဟုတ်ပါတယ်ကျွန်တော်ပြောတဲ့ပုံစံမျိုးပါပဲဒါလေးကိုကျွန်တော်တို့က share လုပ်တဲ့ပုံစံမျိုးပါပဲဒါပါပဲအဲ့တော့ကျွန်တော်ဟုနတ်ားပထောါင်ပေးတဲ့လူတွေကျေးဇူးတင်ပါတယ်ခင်ဗျာဟုတ်ပါတယ်ဟုတ်ပါဒါလုံးဝပုတ်ပုတ်ပါပါပေါ့နော်မနုအားကြတော့ပြောမယ်ဆိုရင်ဒီ podcast နှစ်ခုလုံးပေါ့နော်ပထမအပိုင်းရောဒီဒုတိယအပိုင်းရောမှာပြောချင်တာကြီးဆိုပြောသွားတာကြီးပါပဲမောင်လေးတောင်ရှင်းပြတိတ်ပြီးတော့မပြောလိုက်ရတဲ့အထီးပေါ့နော်ဟုတ်တယ်ဟုတ်တယ်ဟို
ဘယ်လိုပြောရမလဲအရင်က podcast တွေနဲ့မတူပဲတကယ်လုံးကဒီတငယ်ချင်းချင်းချင်းပြောနေတယ်လို့ပေါ့ပေါ့ပါပါပဲပြောရတာဆိုတော့နားထောင်ရတာစိတ်နှောက်ယှက်ဖြစ်သွားခဲ့သည်ရှိရင်လည်းတောင်းပန်ပါတယ်လို့ပြီးတော့ဒီအဆုံးအထိပေါ့နော်စိတ်ဝင်စားနားထောင်ပေးခဲ့တဲ့သူတွေအားလုံးလည်းကျေးဇူးတင်ပါတယ်ဟုတ်ပါအားရလဲ့ုံးလည်းသတိရပါရောပေါ့နော်ချင်းမြောင်းရဲ့ video melody မှာအတန်ဆိုရင်လည်းဆက်ပြီးတော့နှိပ်စက်ချင်သေးတယ်တကယ်ပြောတာပြန်လာခဲ့ပြီဘီဘီရှက်ကအခုထိတောင်းတော့နော်တော်ပြီတော်ပြီတယ်တော်ပြီဆိုတော့ဒီမောင်တက်လေတားလောက်ကြမယ်လေဟုတ်တယ်ဟုတ်တယ်ဘယ်လိုပြောရမလဲနော်ဟိုကျွန်တော်တို့ဒီအခုလိုဒီအပိုင်းနှစ်ခုတင်ပြီးွားလို့ရှိရင်အကယ်ကျွန်တော်အခုဖတ်ဟိုပါဘောနော်တကူဖြစ်သွားရင်တော့မဩဒါငါတို့စတော်ရယ်လုတ်ခဲ့ရတင်ညာခဲ့ပါလားဆိုမျှော်လင့်ချက်လေးနေပေါ့အဲ့နဲ့မစင်စားဘဲနဲ့ကောက်ပြီးလုတ်လိုက်တာပေါ့နော်အဲ့တော့လာပြောပြီးရဲ့ဒီမနုအောင်လေးကျေးဇူးတင်ပါတယ်လို့ကွာနုလည်းကျေးဇူးတင်ပါတယ်လို့တက်တာဟာလာပြောပြီးတာမဟုတ်ဘူးတော့ဟာမေအေးမင်းနဲ့ငါနဲ့အကက်ရကြီးဟုတ်လေဒါမဲ့ဟုတ်လေဒီဒီထဲမှာနည်းနည်းလေးအဲ့လိုဟန်ဆောင်လို့မရဘူးလားမရဘူးမရဘူးဟာပါစားတာပါအဲ့တော့ကျွန်တော်ဒါကြုံခဲ့ရတဲ့ဟာတွေကအ ਨੇ ချင်းတော့ပဲရှိပါသေးတယ်ဒီကအများကြီးကြံပါသေးရေပေါ့နော်အဲ့တော့နောက်များအခွင့်အခါကြုံလို့ရှိရင်တော့လူကိုယ်တိုင်တွေ့ပြီးတော့တစ်ချိန်မှာပြန်ဆုံချင်ပါမယ်ပေါ့နော်အားလုံးနဲ့အာဒီရဲဘော်တွေချင်းချင်းနဲ့ကျွန်တော်ပြန်ဆုံချင်ပါတယ်ပေါ့နော်အဲ့တော့အားလုံးနဲ့အဆက်ဆက်ရရကူဆိုင်ကြပါလို့အရှိန်ဟွန်ဝါလေးတော်တော်လေးမြင်နိုင်ပြီဖြစ်တဲ့အတွက်ကြောင့်ရာနီကနေပါဝင်ကြဖို့ကျွန်တော်တိုက်တွန်းချင်ပါတယ်ပေါ့နော်။ကျွန်တော်ကတော့ဒေါ်လာရင်းပြွားရင်ကျွန်တော်ကအောင်ပွဲခံယူမယ်။အဲအောင်ပွဲကိုကြည်ကြည်နဲ့ခံမယ်ပြီးရင်မဲကိုယူမယ်။ဆိုတော့အဲကွန်နိုးနဲ့မတူတာကျွန်တော်ကဒီဒေါ်လာရင်းပြီးသွားရင်အားလုံးတစ်ခါပြုံးပါမယ်။ကျွန်တော်နဲ့အာလူးနဲ့မင်္ဂလာဆောင်တစ်ခါကြိုခိုက်ပါ့။ဒီကငါတက်တော့နောက်ကြအောင်ပါ။အဲငါနဲ့အာလူးနဲ့အရေးယူပါဒေါ်လာရင်းပြီးချင်တော့ယူပါ။ดูดูซาวไลน์ล่ะกงจ้าตะตาเนเนเนรอดูไม่ซาวตอจานี่อปอว่าไตปုံเนี่ยออกกะอนาคตไดวุส่งลงว่าเวค้านนี่เลยแม้อเส้นไม่ปี้กูมิงลาซาวนี่ยีไม่จูดาอูยีว่ะเก็บมาเลยเอออารมณ์แม้ตะตาอาลุตะตาบ๊ายบายบ๊ายบายบ๊ายบาย